မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးပေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်ဇွန်လ28ရက်နေ့ကြာတာပရင်းနေ့ညဘက်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျွန်မရောငုခတ်တာပါဒီကနေ့ညနားဆင်ရမယ့်အစီအစဉ်တွေကတော့နောင်ချုံမြို့မှာရှိတဲ့အမြောက်တပ်ရင်းနဲ့အုံမခါရွာမှာရှိတဲ့တပ်စခန်းကို TNLA ထပ်ပြီးသိမ်းလိုက်တဲ့သတင်းနဲ့အတူချက်အမှတ်54ကိုကျက်ဘီလီယံ300နဲ့လီလန်ထပ်ပစ်ဖို့တရားရုံးကဆုံးဖြတ်လိုက်တဲ့အကြောင်းတွေကိုကြားကြရမှာပါနိုင်ငံတကာဘက်မှာတော့လုံခြုံရေးအတွက် Pacific နိုင်ငံအချင်းချင်းအားကိုးဖို့ Solomon ကျွန်းစုနိုင်ငံကို Australia တိုက်တွန်းလိုက်တဲ့သတင်းပါဝင်နှစ်နိုင်ငံဆက်ဆံရေးကိုတမင်တားဆီးနေကြောင်း American တန်မတ်ပြောကြားချက်ကိုတရုတ်နိုင်ငံကညှင်းဆို့တဲ့သတင်းတွေကိုနားဆင်ကြပါမယ်။အဲ့နောက်မှာတော့လေးဝရီ FM ကပေးပို့တဲ့ရခိုင်သတင်းစီစဉ်နဲ့အပတ်စဉ်ကဏ္ဍဖြစ်တဲ့ကျမ်းမာတုဒ္ဒလူမှုဘဝအစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်။အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးပါတော့မယ်။မင်္ဂလာပါပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဆိုင်းခန့်ပါရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်မှာရှိတဲ့အမြောက်တပ်ရင်းအာမတ606နဲ့အုံမခါကြီးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုသိမ်းပိုက်လိုက်ပြီလို့ဒီကနေ့ဇွန်လ28ရက်နေ့မှာတောင်အောင်မျိုးသားတပ်မတော် TLL ကထုတ်ပြန်ပါတယ်။နောင်ချိုမြို့နယ်မှာရှိတဲ့အမြောက်တပ်ရင်း606ကိုဇွန်လ28ရက်နေ့မနက်7နာရီမှာသိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးပြင်းလွင်တဲ့နောင်ချိုမြို့ကြားအုံမခါကြီးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုဒီကနေ့မနက်10နာရီခန့်မှာသိမ်းပိုက်နိုင်ခဲ့တာဖြစ်ကြောင်းဆိုပါတယ်။နောင်ချိုမြို့နဲ့နောင်ချိုမြို့အခြေစိုက်ခြေလျင်တပ်ရင်းခမာရ115ကို TLL နဲ့ပူးပေါင်းတပ်တွေကမနေ့မှထိန်းချုပ်ခဲ့ပြီးတဲ့နောက်လက်ကျန်တပ်စခန်းကိုဒီကနေ့မှထပ်မံသိမ်းပိုက်လိုက်တာဖြစ်ပါတယ်။အာမတ666ကျသွားပြီးလက်နက်ငယ်တန်းဇက်တိုက်ကြားရပြီးလေကြောင်းတိုက်ခိုက်မှုဇက်တိုက်လုပ်တယ်အခုကင်းထောက်လေရင်ထက်လာနေပြီလို့နောင်ချိုဒေသခံတူကဒီကနေ့နေ့လယ်တနာရီမှာမျိုးစီမာကိုပြောပါတယ်။ကြံရှိနေတဲ့ခမာယာ114ကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေလှုံ့ဆော်လျက်ရှိနေတယ်လို့တကယ်လည်းကပြောထားပါတယ်။ဒီကနေ့ဇွန်လ28ရက်နေ့မှာလဲမိုးကုတ်မြို့နယ်အေးစီဒီမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုတကယ်လည်းက၎င်းကြောင်မဲမြို့မှာရှိတဲ့စကခတ1ခမာယာ901နဲ့902တပ်စခန်းတွေကိုလည်းတကယ်လည်းနဲ့ MDY PDF တို့ကပူးပေါင်းတိုက်ခိုက်နေကြောင်းတကယ်လည်းကထုတ်ပြန်ထားပါတယ်။TLL ထံဇွန်လ26ရက်နေ့ကကြောင်မဲမြို့နယ်မှာလက်နက်ချအလင်းဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်18ဦးထံကနေ60မမ2လက်ဆက်လက်6လက် RPG 7 2လက်စနိုက်ပါပစ္စတိုမိုင်းဘုံဒီဆက်လက်နက်ပစ္စည်းစတဲ့လက်နက်မျိုးစုံ56မျိုးနဲ့ခဲယမ်းများစွာသိမ်းဆည်းရမိခဲ့ကြောင်းလည်း TLL ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့ချမ်းမတ်54ကိုကျက်ဘီလီယံ300ကျက်သိန်းပေါင်း3တန်းနဲ့လေလံထပ်ပစ်ဖို့စစ်ကောင်စီလက်အောက်ခံရန်ကုန်ကမာရွတ်ခရိုင်တရားရုံးကဇွန်လ28ရက်နေ့မှာဆုံးဖြတ်လိုက်တယ်လို့တရားရုံးနဲ့နှိစက်သူတွေစီကသိရပါဗယ်လီလံပွဲကိုလာမယ့်ဩဂတ်စ်လ15ရက်နေ့မှာပြုလုပ်သွားမှာဖြစ်ကြောင်းတရားရုံးနဲ့နှိစက်သူတအုပ်ကပြောပါဗယ်အဲ့ဒီချမ်းမတ်54ကိုပြီးခဲ့တဲ့မတ်လအတွင်းကကျက်315ဘီလီယံနဲ့ချန်ရှိမှာပထမအကြိမ်လေလံတင်ရောင်းချခဲ့ပေမဲ့မအောင်မြင်တဲ့အတွက်ကျက်285ဘီလီယံနဲ့ထပ်မံလေလံတင်ရောင်းချဖို့ဦးအောင်ဆန်းဦးဘက်ကတရားရုံးကိုတင်ပြထားခဲ့တာပါဒီတင်ပြချက်ကိုတရားရုံးဘက်ကလက်မခံပဲမူလသတ်မှတ်ထားတဲ့ဈေးထက်ကျက်15ဘီလီယံလျှော့ချကောင်းလီလံကြမ်းခင်းဈေးသစ်သတ်မှတ်ပေးခဲ့တာဖြစ်ပါတယ်ဒါပြင်လီလံဆွဲမဲ့သူတွေကခြံထဲဝင်ကြည့်ဖို့ခွင့်တောင်းတဲ့အခါခွင့်ပြုပေးဖို့ဦးအောင်ဆန်းဦးဘက်ကရှောက်ထားချက်ပေါ်မှာတရားရုံးကအမိန့်ချမှတ်သွားတာမရှိဘူးလို့လည်းတရားရုံးနဲ့နှိစက်သူတအုပ်ကပြောပါရယ်ခြံမှတ်54အမွေဆိုင်အမှုဟာ2000ပြည့်နှစ်မှာစတင်ခဲ့ပြီး2016ခုနှစ်မှာရန်ကုန်အနောက်ပိုင်းခရိုင်တရားရုံးကနှစ်ထက်အိမ်နဲ့မြေတဝက်ကိုတောင်ဆန်းစုကြည်က၎င်းတစ်ထက်တိုက်နဲ့မြေတဝက်ကိုဦးအောင်ဆန်းဦးက၎င်းခွဲဝေယူဖို့အမိန့်ချမှတ်ခဲ့တာဖြစ်ပါရယ်ဒါပေမဲ့ဒီအမိန့်ပေါ်ဦးအောင်
ောင်ဆန်းဦးကမကျေနပ်တဲ့အတွက်ခြံဝင်းတစ်ခုလုံးကိုလေလံပစ်ပြီးရရှိတဲ့တံပိုးကိုတယောက်တဝက်ခွဲယူဖို့ပြည်အောင်စုတရားလွှတ်တော်ချုပ်ထိအယူခံအစစ်အစင်တက်ခဲ့တာမှပယ်ချခံခဲ့ရပါတယ်။အဲဒီနောက်မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်2022ခုနှစ်ဩဂတ်လထဲမှာပြည်အောင်စုတရားလွှတ်တော်ချုပ်ကဦးအောင်ဆန်းဦးရဲ့လျှောက်ထားချက်တိုင်းခွင့်ပြုခဲ့တာဖြစ်ပါတယ်။ချမ်းမတ်54ကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းကြားကာလမျိုးသားအဆင့်ယဉ်ကျေးမှုအဝင်နှစ်ဖြစ်သတ်မှတ်ထားပြီးတာမြင့်ချက်တွေကိုဖောက်ဖျက်ကျူးလွန်တဲ့အခါဆက်ဆက်ဥပဒေတွေနဲ့ထိရောက်ပြင်းထန်စွာအရေးယူသွားမှာဖြစ်တယ်လို့ကြေညာထားပါတယ်ရှင်။ပဲခူးမြို့ဝင်းနမိတ်တာယုံဆရာတော်ကြီးကိုစစ်တပ်ကပြစ်ခတ်တပ်ဖြတ်မှုဗုဒ္ဓဘာသာတရားလုံးကိုစော်ကားခြင်းဖြစ်ပြီးလိမ့်လည်သတင်းထုတ်ပြန်တဲ့စစ်ကောင်စီတပ်အနေနဲ့အပြစ်အဝတာဝန်ခံရမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလရှိလာကပြောကြားလိုက်ပါတယ်။ဒီကနေ့ဇွန်လ29ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပဲခူးမြို့ဝင်းနမိတ်တာယုံဆရာတော်ဘုရားကြီးအတွက်ဝန်ထဲတဝန်လွာမှာအဲ့လိုရေးသားထားတာဖြစ်ပါတယ်။ဇွန်လ19ရက်နေ့ကမန္တလေးတိုင်းငဇုံမြို့သာလမ်းပိုင်းမှာအကြမ်းဖက်စစ်တပ်ရဲ့ရည်ရွယ်ချက်ရှိရှိပစ်ခတ်မှုကြောင့်ပြန်လည်တော်မူခဲ့ရတဲ့နိုင်ငံတော်တန်ခမဟာနာယကအဖွဲ့ဝင်ငယ်ပဲခူးမြို့ဝင်းနမိတ်တာယုံဆရာတော်ဘုရားကြီးဗဒ္ဒနာမုန်နိဒာဘိဝန္တအတွက်အထူးပင်စိတ်ထိတ်ခိုက်ဝမ်းနည်းကြည်ကွဲရကြောင်းအန်ယူဂျီယာယီတမရကဆိုပါတယ်။ဘုရားသားတော်မြတ်တန်ခါတွေကိုတော့ရည်ရွယ်ချက်ရှိရှိတပ်ဖြတ်ဖို့နဲ့အကြမ်းဖက်စစ်တပ်ရဲ့လုပ်ရဟာဗုဒ္ဓဘာသာတရားလုံးကိုစော်ကားလိုက်တာဖြစ်တဲ့အတွက်ပြင်းထန်စွာပစ်တင်ရှုံချကြောင်းလည်းဖော်ပြပါတယ်။ဆရာတော်ဘုရားကြီးဟာပရိယတ်တိတာနာအတွက်ဆွမ်းဆွမ်းတမန်အားထုတ်ကြိုးပမ်းဆောင်ရွက်နေတဲ့တာရဏအာဇာနည်ယဟန်တပါဖြစ်တဲ့အတွက်ယဟန်တပါဖြစ်တဲ့အတွက်ပို့ပြီးယူကျုံမရနှမျောတတဖြစ်မိကြောင်းထုတ်ပြန်ထားပါတယ်။ဒါ့အပြင်အကြံဖက်စစ်တပ်ဟာအပြစ်မှန်ကိုဖုံးကွယ်ပြီး PDF အဖွဲ့အစည်းကိုရည်ရွယ်ချက်ရှိရှိအပြစ်ပုံချတာလိန်ညာလှည့်ပြားသတင်းထုတ်ပြန်ပြောဆိုတာတွေဟာတန်ဃာဒုနဲ့တိုင်းပြည်ကိုထပ်မံစော်ကားလိုက်တာဖြစ်ကြောင်း NUG ယာယီတမရဒူဝါလရှိလာကပြောပါတယ်။လိညာမှုတွေအတွက်အကြံဖက်စစ်တပ်ရဲ့အဆင့်ဆင့်သောတာဝန်ရှိသူအားလုံးဟာအပြည့်အဝတာဝန်ယူတာဝန်ခံရမှာဖြစ်ကြောင်းလဲဆိုပါတယ်အကြံဖက်စစ်တပ်တပ်ဆိုးရှင်တွေတွေအခုလိုဝမ်းနဲ့ကြေကွဲပွဲဖြစ်ရဲ့ဆိုးတွေနဲ့ဆက်လက်ကြုံတွေ့နေရအောင်မှာဖြစ်ကြောင်းလဲတဝန်လာမှာဖော်ပြပါတယ်အဲဒါကြောင့်ဆရာနာရှင်စနစ်အပီးတိုင်ခြုံငိမ့်ပပျောက်ရေးအတွက်ဘာသာပေါင်းစုံတိုင်းပြည်လူထုတရက်လုံးနဲ့လက်သွဲပြီးအစွမ်းကုန်ဆက်လက်ကြိုးပမ်းအားထုတ်သွားမယ်လို့ခန့်ကြီးစွာဒိဋ္ဌံပြုပါကြောင်းအန်ယူဂျီယာယီတမရပေးပို့တဲ့ဝန်ထဲတဝန်လွှာမှာရေးသားထားပါရခင်ဗျာမီဇီမာရေဒီယိုရဲ့ကြာသာပရီးနေ့နောက်ဆုံးရပြည်တွင်သတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်ရှင်တရုတ်အစိုးရရဲ့ဖိတ်ကြားချက်နဲ့သမရဟောင်ဦးသိန်းစိန်ဟာဒီကနေ့ဇွန်လ29ရက်နေ့မှာတရုတ်နိုင်ငံကိုထွက်ခွာသွားတယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်သံရုံးကထုတ်ပြန်ထားပါတယ်။ဦးသိန်းစိန်ဟာငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး၅ချက်ထုတ်ပြန်ခြင်း290ပြည့်အထိမ်းအမှတ်အခမ်းအနားကိုတက်ရောက်ဖို့တွားရောက်ခဲ့တာဖြစ်ကြောင်းသံရုံးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သမရဟောင်ဦးသိန်းစိန်တရုတ်နိုင်ငံကိုတွားရောက်တဲ့အချိန်ဟာရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်ဖွဲ့တွေကပေါ်ဆောင်နေတဲ့10/29စစ်စင်ရေးကြီးတကြော့ပြန်လဲဖြစ်ပွားနေခြင်းလည်းဖြစ်ပါတယ်။သူနဲ့တူမြန်မာနိုင်ငံမဟာပြူဟာနဲ့နိုင်ငံတကာလေးလာရေးအဖွဲ့ MISIS ဥက္ကဋ္ဌဦးတန့်ကျော်၊မြန်မာတရုတ်ချစ်ကြည်ရေးအသင်းဥက္ကဋ္ဌဦးတင်ဦး၊ဝန်ကြီးချုပ်ဦးနုရဲ့သမီးဒေါ်တန်တန်းနုတို့လည်းတရုတ်နိုင်ငံကိုထွက်ခွာခဲ့ကြပါတယ်။ဦးသိန်းစိန်ကိုမြန်မာနိုင်ငံဆိုင်ရာတရုတ်သံအမတ်ကြီးမစ္စတာရှန်ဟေးကနေပြည်တော်လေဆိပ်စီကိုလိုက်ပါပို့ဆောင်ခဲ့ပြီးစစ်ကောင်စီဘက်ကကာကွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းတို့ကပို့ဆောင်နှုတ်ဆက်ခဲ့တယ်လို့တရုတ်သံရုံးကဆိုပါတယ်။အခုနှစ်ဇွန်လကုန်ပိုင်းမှာတရုတ်တန်အမတ်ဟာအာနာရှင်ဟောင်းဦးတန်းရွှေဦးသိန်းစိန်အစရှိသူတို့ကိုလိုက်လံတွေ့ဆုံနေခဲ့ပြီးမြန်မာနိုင်ငံအခြေအနေတရုတ်မြန်မာပူးပေါင်းဆောင်ရွက်ရေးစတဲ့ကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ရှင်။မန္တလေးတိုင်းမိုးကုန်းမြို့အနောက်ပိုင်းမှာရှိတဲ့ကြက်ပြင်ရဲစခန်းကိုဒီကနေ့ဇွန်လ29ရက်မနက်ပိုင်းကစတင်ပြီးတောင်အမျိုးသားတပ်မတော် TLL နဲ့မဟာမိတ်တွေကပိတ်ဆို့ဝိုင်းရံထားရမှာစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်နေကြောင်းသိရပါတယ်။ဇွန်လ29ရက်နေ့နေ့လယ်တနာရီချိန်ကမှစစ်ကောင်စီရဲ့ Jet Fighter နဲ့လေကြောင်းဘုံကျဲတိုက်ခိုက်မှုပြုလုပ်နေတာဖြစ်ပြီးအနီးအနားမှာရှိတဲ့ပြည်သူတွေကိုတိမ်းရှောင်ခိုင်းထားကြောင်းမိုးကုတ်ဒေသခံတွေစီကသိရပါတယ်။အနောက်ဘက်မှဆိုရင်အခုကအဲ့ဒီကြက်ပြင်ရဲစခန်းပဲကျန်တော့တယ်။နောက်တစ်ခုကျန်တာကတော့အနောက်ဘက်ကနေအရှေ့ဘက်ကိုကူးတဲ့မြို့ဝင်မြို့ထွက်မှာထိုင်ထားတာပဲရှိတယ်။အဲ့ဒါကလည်းအင်အားတိတ်မများဘူး။အခုကအနောက်ပိုင်းမှာနောက်ဆုံးကျန်နေတဲ့ကြက်ပြင်ရဲစခန်းကိုတော်လိုင်းတပ်တွေကဝိုင်းပိတ်ထားတာရဲတွေကိုလည်းလက်နက်ချခြင်းချဖို့အချိန်ပေးထားတဲ့သဘောဖြစ်မယ်လို့မိုးကုန်းမြို့အနောက်ပိုင်းမှာနေထိုင်တဲ့ဒေသခံတူကပြောပါတယ်
ကျပ်ပြင်ရဲစခန်းကိုဝိုင်းရံပိတ်ဆို့ထားပြီးတဲ့နောက်ရဲစခန်းအနီးပတ်ဝန်းကျင်မှာနေထိုင်တဲ့ပြည်သူတွေဟိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ရင်ထိခိုက်မှာစိုးတာကြောင့်တော်လိုင်းတပ်ဖွဲ့တွေကတင်းရှောင်ခိုင်းထားတယ်လို့သတင်းပြန့်နှံ့နေပြီးပြည်သူတွေလည်းရွှေ့ပြောင်းမှုရှိနေကြောင်းအဲ့ဒီသတင်းမြစ်ကပြောပါတယ်ဒီကနေ့မနက်ပိုင်းကကျပ်ပြင်ရက်ကွက်အတွင်းမှာရှိတဲ့ပြည်သူပိုင်နေတလုံးပေါ်ကိုလက်နက်ကြီးကြားရောက်ပောက်ကွဲမှုရှိကြောင်းနဲ့နေ့လယ်တနားရီအချိန်ကမှစစ်ကောင်စီက Jet Fighter နဲ့လေကြောင်းဘုံးကျဲတိုက်ခိုက်မှုပြုလုပ်နေကြောင်းလည်းသိရပါတယ်ဇွန်လ26ရက်နေ့ညပိုင်းကလည်းငိုကုန်းမြို့အနောက်ပိုင်းမှာရှိတဲ့ပြည်သူတွေနေထိုင်တဲ့ရက်ကွက်တွေပေါ်ကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်ခဲ့တာကြောင့်ထိခိုက်ပျက်စီးမှုတွေရှိခဲ့ကြောင်းနဲ့ထိခိုက်မှုအသေးစိတ်ကိုအတည်ပြုလို့ရတဲ့အခြေအနေမဟုတ်သေးကြောင်းဒေသခံတွေကဆိုပါတယ်။ငိုကုန်းမြို့နယ်မှာပြီးခဲ့တဲ့ဇွန်လ25ရက်နေ့ကတိုက်ပွဲတွေစတင်ဖြစ်ပွားပြီးတဲ့နောက်ဇွန်လ26ရက်နေ့မှာမြို့အနောက်ပိုင်းမှာရှိတဲ့ဒေါ်နန်းကြီးတောင်စခန်ဗျူဟာစခန်းကုန်းရွှေသားရပန်းတပြေနဲ့ဖြူရောင်ကုန်းတွေကို TLLA တပ်ကသိမ်းပိုက်နိုင်ခဲ့ကြောင်း TLLA ကသတင်းထုတ်ပြန်ထားပါတယ်။မိုးကုံမြို့ရဲ့အရှိချမ်းမှာတော့စစ်ကောင်စီဗျူဟာကုန်းနဲ့တပ်စခန်းတွေကြန့်ရှိနေသေးပြီးလက်ရှိမှာမြို့အနောက်ပိုင်းမှာသာတိုက်ပွဲဖြစ်ပွားနေတာဖြစ်ပါတယ်ခင်ဗျာ။စားသုံးစီတင်သွင်းရမှာသတ်မှတ်ချက်တွေကိုလိုက်နာမှုမရှိလို့ဆိုပြီးစီတင်သွင်းတဲ့ကုမ္ပဏီ၈ခုကိုအမည်ပြက်စီရင် Blacklist သွင်းလိုက်တယ်လို့စစ်ကောင်စီလက်အောက်ခံရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနဒိုက်ကာကအတည်ပြုကြေညာလိုက်ပါတယ်။ပြည်ပကနေစောင်းစီတင်သွင်းရမှာမတမောမှုကျူးလွန်ခဲ့တဲ့ဆိုပြီးစီးပွားရေးမှာထိတ်တန့်လုပ်ငန်းရှင်ဖြစ်တဲ့ AR ဟင်းတာကုမ္ပဏီအပါအဝင် Sis Winner Brothers, First Edible Oil, တိမ်တန်းရေဒနာ, Jewel Aero, Agri One Trading, Grand Unity တို့ကိုဇွန်လ24ရက်နေ့ကနေစပြီးအမည်ပြည့်စည်ရင်ဖြစ်သတ်မှတ်လိုက်ကြောင်းကြေညာလိုက်တာပဲဖြစ်ပါတယ်။ထိပ်တန်းကုမ္ပဏီဖြစ်တဲ့ AR ဟင်းတာကုမ္ပဏီဟာဥဆော်ဝင်းရှင်ပိုင်ဆိုင်တာဖြစ်ပြီး A Bank နဲ့ AR ဟင်းတာလုပ်ငန်းစုပိုင်ဆိုင်သူဖြစ်ပြီးဆက်သွယ်ရေး Operator Oridu မြန်မာကိုပြန်လည်ဝယ်ယူထားတဲ့ထိပ်တန်းကုမ္ပဏီလည်းဖြစ်ပါတယ်။အဆိုပါကုမ္ပဏီ၈ခုကိုမြန်မာနိုင်ငံကုမ္ပဏီများဥပဒေနည်းဥပဒေသတ်မှတ်ချက်တွေကိုမလိုက်နာခြင်းကြောင့်အမည်ပြည့်စရင်သွင်းလိုက်တာဖြစ်တယ်လို့ဆိုထားပြီးဒိုက်ကာရဲ့ Online မှတ်ပုံတင်စနစ်မှာမှတ်ပုံတင်ထားတဲ့ကုမ္ပဏီတွေအနေနဲ့မြန်မာနိုင်ငံကုမ္ပဏီများဥပဒေပါပြဋ္ဌာန်းချက်တွေကိုလေးစားလိုက်နာရမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာထည့်သွင်းအတည်ပြုထားပါရယ်ကုမ္ပဏီရှိခုကိုအမည်ပြည့်စည်ရင်သွင်းကြောင်းအတည်ပြုကြေညာပေမယ့်မည်သို့မည်ပုံအရေးယူမည်ဆိုတာကိုတော့အသေးစိတ်ထည့်သွင်းထုတ်ပြန်ထားတာမရှိပါဘူးနိုင်ငံခြားငွေနှဲပါနေတဲ့စစ်ကောင်စီဟာပြပကနေအမေရိကန်ဒေါ်လာတန်း800ဘိုခန့်နှစ်စဉ်စောင်းစီတင်သွင်းနေရတာကြောင့်စီတင်သွင်းမှုလျှော့ချလို့ကြောင့်မကြာခဏထုတ်ဖော်ပြောဆိုလေးရှိပြီးအခုလက်ရှိမှာလေလိုအပ်ချက်တက်စီတင်သွင်းမှုကိုထပ်ဝက်ခံရှော့ချတင်သွင်းခိုင်းထားကြောင်းသိရပါဗျ။စောင်းစီရှော့ချတင်သွင်းခိုင်းထားတဲ့အကြောင်းရင်းတွေထဲမှာပြည်တွင်းထုတ်စားသုံးစီလုပ်ငန်းတွေကိုအားပေးမြှင့်တင်ဖို့ထုတ်လုပ်နိုင်စွမ်းအားကိုတိုးတက်လာစေဖို့နဲ့နိုင်ငံခြားငွေသုံးစွဲမှုကိုရှော့ချဖို့ရည်ရွယ်တယ်လို့ဆိုပါတယ်။စောင်းစီအခြေခံလက်ကားရည်ညွှန်းဆေးကိုအခုတစ်ပတ်တာဇွန်လ30ရက်နေ့အထိတပိတ်တာကို9400ကျပ်ဖြစ်တယ်လို့သတ်မှတ်ထားပေမယ့်ပြင်ပပေါက်စီမှာတော့တပိတ်သားကို12,000ကျော်အထိမြင့်တက်နေပြီးစားသုံးစီဝယ်ယူရရှားပါနေတယ်လို့သိရပါဗျ။နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုဆိုင်ခန့်နဲ့တူတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးသတင်းလွှာနဲ့တူအပတ်စဉ်ခန်းနာတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြောပြပေးသွားမှာပါရှင်။လုံခြုံရေးအတွက်ပစိဖိတ်နိုင်ငံအချင်းချင်းအားကိုးဖို့ဆော်မောင်ကျွန်းစုနိုင်ငံကိုဩစတြေးလျတိုက်တွန်းဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တရုတ်နဲ့ရင်းနေတဲ့ဝန်ကြီးချုပ်ဂျယ်ရမီယာမန်နယ်လီရဲ့ခင်းစဉ်အတွင်နိုင်ငံရဲ့လုံခြုံရေးအကူအညီအတွက်ပစိဖိတ်နိုင်ငံအချင်းချင်းအားကိုးဖို့ဆော်မောင်ကျွန်းစုနိုင်ငံကိုဩစတြေးလျကဂျွန်လ26ရက်ဗုဒ္ဓနေ့မှာတိုက်တွန်းလိုက်ပါတယ်။ဆော်မောင်ခေါင်းဆောင်ဟာသုံးနိုင်ငံခင်းစဉ်ရဲ့တစ်စိတ်တစ်ပိုင်းအဖြစ်ဩစတြေးလျနိုင်ငံကိုအလဲပတ်ရောက်ရှိနေပြီးအဲဒီကနေတရုတ်နဲ့ဂျပန်နိုင်ငံတွေစီကိုဆက်လက်သွားရောက်မှာဖြစ်ပါတယ်။ဒါဟာမေလမှာဝန်ကြီးချုပ်အဖြစ်ကအနားယူခဲ့တဲ့ဘေကျင်းလိုလာတဲ့မနာရှိဆိုကဘာနေရာကိုဆက်ခံသူမန်နယ်လီရဲ့ပထမဆုံးတရုတ်ဝင်နိုင်ငံတကာခင်းစဉ်ဖြစ်ပါတယ်။ဆိုကဘာလက်ထက်မှာကျွန်းစုနိုင်ငံရဲ့တန်တမာရေးအရာအသိမဲ့ပြမှုကိုတိုင်ပေကနေဘေကျင်းသို့ပြောင်းခဲ့ပြီးနောက်ပိုင်းမှာတရုတ်နဲ့2022ခုနှစ်လျှို့ဝှက်လုံခြုံရေးသဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ပါတယ်။
ဩစတြေးလျနဲ့ပစိဖိတ်နိုင်ငံတွေဟာပထဝီအနေအထားအရကိုမိမိတို့ဒေသရဲ့လုံခြုံရေးလိုအပ်ချက်တွေကိုဖြည့်ဆည်းနိုင်တဲ့အခြေအနေမှာရှိပါတယ်လို့ဝန်ကြီးချုပ်အန်တိုနီအယ်ဘာနီစ်ကကမ်ဘာရာမြို့မှာတွေ့ဆုံဆွေးနွေးပြီးနောက်မန်နယ်လီနဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်ဒေသရင်းလုံခြုံရေးကိုကျွန်တို့ပစိဖိတ်နိုင်ငံတွေရဲ့မိသားစုအလို့အဖြစ်မှတ်ယူပါတယ်လို့သူကဆက်ပြောပါတယ်နှစ်နိုင်ငံဆက်ဆံရေးကိုတမင်တားဆီးနေကြောင်းအမေရိကန်တန်အမတ်ရဲ့ပြောကြားချက်ကိုတရုတ်နိုင်ငံညင်းဆိုဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်တရုတ်နဲ့အမေရိကန်နိုင်ငံသားတွေကြားဆက်ဆံရေးကိုဘေကျင်းကတမင်တားဆီးနေကြောင်းတရုတ်နိုင်ငံဆိုင်ရာအမေရိကန်တန်အမတ်ကြီးရဲ့ပြောကြားချက်ကိုအမှန်တရားနဲ့ကင်းကွာနေတဲ့ပြောဆိုမှုအဖြစ်ဂျွန်လ26ရက်ဗုဒ္ဓနေ့မှာတရုတ်နိုင်ငံကပြန်လည်တုံ့ပြန်ခဲ့ပါတယ်တမ်မကြီးနီကိုလက်စ်ဘင်းကပေကျင်းဟာနှစ်နိုင်ငံပြည်သူတွေကြားထိတွေ့ဆက်ဆံမှုကိုခြေမုံရန်ကြိုးပမ်းနေပြီးတန်ယုံအခမ်းအနားတွေတက်ရောက်သူတွေကိုချင်းချောက်တာတွေအွန်လိုင်းကနေအမေရိကန်စန့်ကျင်ရေးလှုပ်ဆောင်မှုတွေလှုပ်ဆောင်နေကြောင်းပြောကြားခဲ့ပါတယ်နိုဗ ెంబ ာလနောက်ပိုင်းတန်ယုံကစီစဉ်ကျင်းပတဲ့လူမှုအခမ်းအနား60ခုကိုမတက်ရောက်ကြဘို့တရုတ်အရာရှိတွေကပြည်သူတွေကိုဖိအားပေးခဲ့ပြီးအိန္ဒိယရောက်မျက်နှာပိုင်းစစ်ဆေးမေးမြန်းမှုတွေအပါအဝင်ချင်းချောက်တာတွေလှုပ်ဖို့ကြိုးစားခဲ့တယ်လို့ဘန်ကပြောပါတယ်တရုတ်နဲ့အမေရိကန်တို့ဟာမကြသေးမီနှစ်များအတွင်းကုန်သွယ်ရေးနည်းပညာလူအခွင့်အရေးနဲ့ယူကရိန်းစစ်ပွဲအရေးအပါအဝင်ပြဿနာများစွာအတွက်ပဋိပက္ခဖြစ်ခဲ့ကြပါတယ်ပြီးကြတဲ့နှစ်ကဆန်ဖရန်စစ္စကိုမှာတမဒဂျိုးဘိုင်ဒန်နဲ့တရုတ်တမဒရှီကျင်းဖျင်တို့တွေ့ဆုံပြီးနောက်ပိုင်းဆက်ဆံရေးအနေငယ်တည်ငြိမ်လာပေမဲ့ကမ္ဘာစီးပွားရေးအင်အားကြီးနှစ်နိုင်ငံတွေကြားတင်းမာမှုတွေဆက်လက်ရှိနေပါတယ်သူတို့ကကျွန်တော်တို့ရဲ့လူမျိုးတစ်ခုကြားပြန်လည်ရင်ကြားစီရေးကိုလိုလားတယ်ဆိုပေမဲ့မဖြစ်နိုင်အောင်တိတိတသားခြေလှမ်းတွေလှမ်းနေတယ်လို့ဘန်ကအင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်ဒါပေမဲ့ဗိုဒူးနေမှာတရုတ်နိုင်ငံကအမေရိကန်တန်တမန်ရဲ့ပြောကြားချက်ကိုညှင်းဆို့ခဲ့ပါတယ်တန်မကြီးဘန်ရဲ့တက်ဆိုင်ရာမှတ်ချက်တွေဟာအမှန်တရားနဲ့ကင်းကွာနေပြီးဆန်ဖရန်စစ္စကိုမှာပြုတ်လို့တဲ့နှစ်နိုင်ငံနိုင်ငံခေါင်းဆောင်တွေရဲ့အရေးကြီးတဲ့သဘောတူညီချက်ကနေတွေးဖီသွားတယ်လို့နိုင်ငံသားရေးဌာနပြောခွင့်ရမာအိုနိုင်ကပြောကြားခဲ့ပါတယ်မြစီမရေဒီယိုရဲ့ဇာတာပရင်းညပိုင်းပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါအခုကတော့ပြည်ရင်းသတင်းလွှာရဲ့အလှည့်ပါအီရန်ခရီးစဉ်ကအပြန်အိန္ဒိယကိုခရီးတစ်ထောက်ဝင်လာတဲ့မြန်မာအာဏာသိမ်းစစ်ကောင်စီရဲ့ဒုတိယဝန်ကြီးချုပ်လည်းဖြစ်နိုင်ငံသားရေးဝန်ကြီးလည်းဖြစ်တဲ့ဦးတန်းစွေဟာညူဒေလီကိုသွားရောက်ခဲ့ကအိန္ဒိယနိုင်ငံသားရေးဝန်ကြီး SJ ရှန်ကာနဲ့တွေ့ဆုံခဲ့တယ်လို့သိရပါတယ်အိန္ဒိယနိုင်ငံဟာမြန်မာနိုင်ငံတွင်ဖြစ်ပွားနေတဲ့အကြမ်းဖက်မှုနဲ့မတည်ငြိမ်မှုတွေအပေါ်အလွန်အမင်းစိုးရိမ်ပူပန်သလိုမြန်မာနိုင်ငံတွင်ကသူတို့ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုအကာအကွယ်ပေးဖို့အတွက်အိန္ဒိယနိုင်ငံသားရေးဝန်ကြီးကဇွန်လ26ရက်နေ့ကထုတ်ပြန်ပြောကြားထားပါတယ်။ဒီချိန်လေးကိုဖြည့်ရှင်းဖို့အတွက်သက်ဆိုင်သူအားလုံးနဲ့ဆေးဆက်ဆွေးနွေးဖို့အိန္ဒိယကလမ်းဖွင့်ထားပါတယ်လို့လည်းအိန္ဒိယနိုင်ငံသားရေးဝန်ကြီးကသူ့ရဲ့ X လူမှုကွန်ရက်မှာရေးသားထားပါတယ်။ဒါအပြင်မြန်မာနိုင်ငံမှာဒီမိုကရေစီကူးပြောင်းရေးလမ်းကြောင်းပေါ်ကိုအလင်းအမြန်ပြန်လည်ရောက်ရှိဖို့တိုက်တွန်းထားပြီးအိန္ဒိယအနေနဲ့မြန်မာအရေးကင်တွယ်ဖြစ်ရှင်းရမှာတက်ဆိုင်သူအားလုံးကိုထိတွေ့ဆက်ဆံဖို့လမ်းဖွင့်ထားကာကူညီဖို့အသင့်ရှိကြောင်းပြောကြားထားပါတယ်။တစ်ဖက်မှာလည်းမြန်မာနိုင်ငံတွင်းကအိန္ဒိယရဲ့ရင်းနှီးမြှုပ်နှံမှုစီမံကိန်းကြီးတွေကိုယုံကြည်ကိုးစားထိုက်တဲ့အကာအကွယ်တွေပေးဖို့တိုက်တွန်းခဲ့တယ်လို့ဆိုပါတယ်။အိန္ဒိယရဲ့စိုးရိမ်ချက်တွေကိုလည်းဆွေးနွေးခဲ့ပြီးအထူးသဖြင့်တရားမဝင်မူရစေဝါနဲ့လက်နက်မှောင်ခိုကိစ္စလူကုန်ကူးမှုပြဿနာတွေအပြင်မြဝတီမှာပိတ်မိနေတဲ့အိန္ဒိယနိုင်ငံသားတွေအိမ်အမြန်ပြန်နိုင်ရေးကိုပူးပေါင်းဆောင်ရွက်ဖို့တောင်းဆိုခဲ့တယ်လို့အိန္ဒိယနိုင်ငံသားရေးဝန်ကြီးကပြောကြားခဲ့ပါတယ်။အိန္ဒိယရဲ့ကလတန်မြေကျောင်းဘတ်စုံသုံးတည်ယူပို့ဆောင်ရေးစီမံကိန်းဟာပဋိပက္ခတွေကြားမှာအဆုံးမတတ်နိုင်ဖြစ်နေတာပါ။ဒီမိုကရေစီနိုင်ငံကြီးဖြစ်တဲ့အိန္ဒိယနိုင်ငံဟာမြန်မာနိုင်ငံမှာ2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာလဲအာဏာသိမ်းစစ်ကောင်စီနဲ့ဆက်လက်ထိတွေ့ဆက်ဆံနေတာဖြစ်ပြီးဒီသတင်းပတ်အစောပိုင်းတုန်းကလည်းမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်မတ်ကြီးကစစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်အကြီးအကဲနဲ့တွေ့ဆုံခဲ့ပါတယ်။ရှမ်းမြောက်နဲ့ရခိုင်မှာမြောက်ပိုင်းမဟာမိတ်အဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေပြန်လည်ဖြစ်နေချိန်မှာစစ်ကောင်စီရဲ့ထိတ်တန်းကောင်းဆောင်တဦးဟာဒေသတွင်းကနောက်ထပ်အင်အားကြီးအိန္ဒိယနိုင်ငံကိုတွားရောက်နေတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လ18ရက်နေ့ကလည်းစစ်ကောင်စီရဲ့ဖိတ်ကြားချက်အရတရုတ်အစိုးရရဲ့ကိုယ်စားလှယ်မစ္စတာတင့်ရှီကျွင်းဟာနေပြည်တော်ကိုရောက်ရှိလာပြီးစစ်ကောင်စီနဲ့တွေ့ဆုံခဲ့ပါတယ်။ဇွန်လ26ရက်ထုတ်စစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်သတင်းစာမှာတော့အီရန်နိုင်ငံတီဟီယန်မြို့တော်မှာကျင်းပနေတဲ့19ချိန်မြောက်အာရှပူးပေါင်းဆောင်ရွက်ရေးဆိုင်ရာဆွေးနွေးပွဲအဖွဲ့ ACD ရဲ့နိုင်ငံသားရေးဝန်ကြီးများအစည်းအဝေးအတွင်မှာစစ်ကောင်စီဝန်ကြီးဦးတန်းစွေကထိုင်း၊နီပေါနဲ့ကာတာနိုင်ငံတွေကကိုယ်စားလှယ်အဖွဲ့ခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ကြောင်းဖော်ပြထားပါတယ်။
မေရိကန်နိုင်ငံသား၏ဌာနပြောခွင့်ရပုဂ္ဂိုလ်လက်ထောက်နိုင်ငံသား၏ဝန်ကြီးဒန်နီယယ်ခရစ်တန်ဘရစ်ရဲ့ VNN ခရီးစဉ်တွင်မှလည်းမြန်မာစစ်တပ်ကရေတပ်အရာရှိနဲ့တွေ့ဆုံခဲ့တဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေတာလည်းဖြစ်ပါတယ်ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့လေးဝတီ FM ကပေးပို့တဲ့ရခိုင်သတင်းစီစဉ်တွေနဲ့ကျမ်းမာတုဒ္ဒလူမှုဘဝအစီအစဉ်တွေကိုနားဆင်ရဖို့ရှိပါသေးတယ်အခုကတော့ဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမီသူကစူးစီးတင်ဆက်ပေးမှာပါရှင်ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး2100ကျပ်ပြည်ပရောင်လုံသားလားစာနှုန်း3600ကျပ်ပြင်ပပေါက်ဈေး4530ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး1551.2ကျပ်ပြည်ပရောင်လုံသားလားစာနှုန်း2624ကျပ်ပြင်ပပေါက်ဈေး3410ကျပ်ဥရောပတရူရိုကိုစစ်ကောင်စီသတ်မှတ်စဉ် 2250 ကျပ်ပြည်ပရောင်လုံသားလာစာနှုန်း 3859 ကျပ်ပြင်ပပေါက်စီ 4969 ကျပ်ထိုင်းတဲ့ဘက်ကိုစစ်ကောင်စီသတ်မှတ်စဉ် 59.26 ကျပ်ပြည်ပရောင်လုံသားလာစာနှုန်း 105 ကျပ်ပြင်ပပေါက်စီ 125.89 ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီသတ်မှတ်စဉ် 445.86 ကျပ်ပြန်ပပေါက်ဈေး984ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး45သိန်း 26,508 ကျပ်ပြင်ပပေါက်ဈေး53သိန်း 3,000 ကျပ်15ပဲ့ရီတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး42သိန်း 43,600 တစ်ချက်ပြင်ပပေါက်ဈေး49သိန်း 9,000 ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ဆုံးရရန်ကုန်73ဂျီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2420ကျပ်ပရီမီယံဒီဇယ်တလီတာကို2850ကျပ်အောက်တိန်92တလီတာကို2580ကျပ်အောက်တိန်95တလီတာကို2815ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါ73ဂျီဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအောင်စီစည်းနှုံးတွေကတော့စားအောင်စီတပိတ်တာကိုစစ်ကောင်စီသတ်မှတ်စဉ်9345ကျပ်ပြင်ပပေါက်စီတပိတ်တာကို13000ကျပ်ပေါက်စီရှိပါတယ်အခုဖော်ပြပါဈေးနှုံးတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးပြီးတင်ဆက်ပေးခဲ့တာပါအခုတော့လေးဝရီ FM ကပေးပို့တဲ့ရခိုင်သတင်းစီစဉ်ကိုနားဆင်ကြပါမယ်တားလေးဆွာပါဒီတပတ်မှာတော့ရခိုင်ပြည်နယ်မှာတိုက်ပွဲတွေအပြင်းထန်ဆုံးအခြေအနေကိုရောက်နေတယ်လို့ပြောလို့ရတဲ့အနေအထားဖြစ်ပါတယ်အာရခတပ်တော် AA ဟာငပလီကမ်းရှိမှာအခြေဆိုင်တဲ့ခမာယာ9600နဲ့ခလာယာ55တပ်ရင်းတွေကိုဖုတ်စစ်ဆင်နေတဲ့သတင်းတွေကိုစူးစီးတင်ဆက်သွားမှာဖြစ်ပါတယ်တန်ရဲမြို့မှာဖြစ်နေတဲ့စစ်ဆောင်တွေနဲ့ပတ်သက်တဲ့အခြေအနေတွေကိုဒေသခံတွေအတွက်အကူအညီပေးနေတဲ့ဒေသခံလူငယ်တဦးနဲ့တွေ့ဆုံမိမြန်းထားပါတယ်ရှင်ဒါအပြင်ကြောက်ဖြူဒေသစီမံကိန်းတွေကြောင့်လေယာဉ်မြေသိမ်းခံရတဲ့ဒေသခံတွေဟာအလုလက်မဲ့ဖြစ်နေတဲ့အကြောင်းလေးရီ FM ရဲ့ဝိုင်းတော်သားကေစုကပေးပို့ထားပါတယ်ဇွန်လ24ရက်နေ့ကငပလီမှာအခြေစိုက်ထားတဲ့ခမာယာ9600ခလာယာ55နဲ့
မဇင်လေးစိတ်ကိုအာရခတတ်တော်အေကထိုးစစ်စင်တိုက်ခိုက်ခဲ့ပါတယ်။ဇွန်လ23ရက်ညနေပိုင်းမှာတော့စစ်ကောင်စီဟာတန်တွဲမြို့အနီးမှာရှိတဲ့ရွှေချောင်းပြင်ကျွော်ကိုလေးချောင်းကဘုံကျဲတိုက်ခိုက်ခဲ့ပြီးအရက်သား2ဦးသေဆုံးခဲ့ပါတယ်။ဒီစစ်ပွဲအတွင်းမှာတော့စစ်ကောင်စီဟာတန်တွဲမြို့ပတ်လည်ကိုမြေမြို့မှိုင်းတွေထောင်ထားတာကြောင့်ဒေသခံ9ဦးထက်မနည်းထိခိုက်သေဆုံးခဲ့တာလည်းဖြစ်ပါတယ်။ဒီစစ်ပွဲကြောင့်တန်တွဲဒေသခံ9000ကျော်လောက်ဟာဘေးလွတ်ရာကိုတင်းရှောင်နေကြရပါတယ်။ကြက်တိုက်လေရင်နဲ့ဘုံကျဲမှုတွေကိုဇွန်လ24 25 26ရက်လုံးလုံးနေရောညပါပြုတ်လုခဲ့လို့တန်တွဲမျိုးအဓိကကြေးရာတွေဟာရွာလုံးကျွန်းဒီပါထွက်ပြေးတင်းချောင်နေကြရပါတယ်တန်တွဲစစ်ပွဲတင်းကတင်းချောင်နေကြရသူတွေကိုကူညီပေးနေတဲ့ဒွာယာဝတီလူငယ်များအဖွဲ့ကဒေသခံလူငယ်တဦးနဲ့လေးဦးရီ FNY တို့သူကျမနေနေကတွေ့ဆုံမေးမြန်းထားပါတယ်ရှင်နားဆင်ပါရှင်တန်တွဲမျိုးမှာပေါ့နော်ကိုဒီတိုက်ပွဲကာလအတွင်းမှာစစ်ဆောင်စကန်းကဘယ်နှခုလောက်ဖြစ်သွားပြီလဲကိုဒီစစ်ဆောင်ရတဲ့လူကြီးရောဘယ်လောက်များများရှိသွားပြီပဲလဲပေါ့ဟုတ်ကဲ့ပါပြီးခဲ့တဲ့တစ်ပတ်ပေါ့လေအဲ့စရင်အရာဆိုရင်เนาะကျွန်တော်တို့ကဘယ်လိုလုပ်ထားလဲဆိုတော့စကန်းမှာရှိတဲ့လူကြီးပဲကျွန်တော်ကစရင်ကောက်လို့ရပါတယ်စကန်းပြမမှနေတဲ့လူတွေအိမ်ငှားနေတဲ့လူတွေနောက်အတိမဆွေစီမှာနေတဲ့လူတွေကိုစရင်ကောက်လို့မရဘူးပေါ့လေနောက်တစ်ခုကကျွန်တော်တို့တန်တွဲဘက်မှာကဘယ်လိုဖြစ်နေလဲဆိုတော့အခုမှဓာမျိုးဖြစ်ဖို့ရဲ့ခါတချို့ကသူ့ကိုယ်သူဒုက္ခတဲလို့အမိခံမှာအရန်ကြောက်တယ်ပေါ့နော်ဟိုရှက်တာမျိုးတွေရှိတယ်အဲ့တော့စကမ်းမှာလာမနေပဲနဲ့တဏ္ဍာလောက်ကလေးအပြင်မှာတဲထိုးနေမယ်အိမ်ငှားနေမယ်ဆိုတဲ့ပုံစံမျိုးလေးတွေလည်းရှိတယ်အဲ့တော့ကျွန်တော်တို့ချပေးတဲ့စကမ်းမှာလာနေတဲ့လူကြီးကအခုလောဆယ်2000ရှိတယ်ပေါ့ပြီးခဲ့တဲ့ပတ်တိပေါ့လေအဲ2005တော့ဘသူတွေအဓိကများလဲဆိုစင်ကောင်းနဲ့လင်းသည်တို့ရွှေလီတို့နောက်ကမောင်းတုံးတို့အဲ့ဘက်ကများတယ်ပေါ့လေဒါပေမဲ့အခုလက်ရှိမှာဘာထက်ဖြစ်လာလဲဆိုတော့အဲရွှေကြောင်းမြန်မာလက်နှစ်ကြီးကြီးကြားတယ်ကင်းမောင်မှာလက်နှစ်ကြီးတွေကြားတယ်ကြားတော့အဲ့ရလည်းတခါထက်ပြီးတော့ဒီဘက်ကိုတင်းချောင်လာတဲ့အခါအခုကလူကြီးကတိုးလာတာပဲရှိတယ်ရော့မသွားဘူးပေါ့နော်အခုလောဆယ်စစ်ရှောက်ရီအတွက်ကတော့ကျွန်တော်တို့ဒီကလောက်ကတော့ပြီးခဲ့တဲ့တပတ်ကြီးက2000ပတ်ဝန်းကျင်ရှိတယ်အခုလက်ရှိထပ်တိုးနေတယ်ကျွန်တော်ဈေးထပ်ကောက်တော့ရှိတဲ့ကြောင့်အတိအကျတော့ကျွန်တော်ပြောလို့မရသေးပါဘူးခင်ဗျာဆန်နေတိုက်ပွဲရှောင်ရတဲ့အချိန်ကြီးလေးပြောပြပေးပါဦးခင်ဗျာအခုလက်ရှိတန်ွဲမှာပေါ့လေဟိုတန်ွဲမြို့ပေါ်ကောငပိမြို့ပေါ်မှာကအကောင်လုံးကတော့မရှိတော်တော်များမရှိတော့ဘူးမရှိတဲ့လောက်ကိုရှားသွားပြီပေါ့လေအဲ့တော့ထွက်သွားတဲ့လမ်းကြောင်းတွေတော့မပြောတော့ပေါ့နော်အဓိကတော့အခုသွားကြတာကအဲတချို့တဝက်ကတော့ဒီတမြောက်နေပြီဘက်ကိုသွားကြရတဲ့လူရှိတယ်တချို့ကတော့အဲ့ကွာဘက်ဂျင်တီဘက်ကိုရွှေ့ပြောင်းသွားကြရရှိပေါ့လေပတ်ဆက်တဲ့နေလူကတော့ရန်ကုန်ထိသွားကြတယ်ပေါ့ဟုတ်ကဲ့ဟောအဲ့ဒီမှာပေါ့နော်အရေးပေါ်စေဝါနဲ့တခြားလူဝတ်တာတွေဘာတွေရှိသေးလဲအခုလောလောဆယ်အရေးကြီးလူဝတ်တာတော့စေဝါပေါ့နော်စနေခါကတော့ကျွန်တော်တို့ဟိုဖုန်းတို့ကြီးကြောင်းနေရဲ့နောက်ဒေတာခံပြည်သူတွေရဲ့ကိုကြီးတော့အဆင်ပြေတယ်ပေါ့စေဝါကတော့ဝဲလို့လုံးဝမရတဲ့အနေအထားဖြစ်နေတယ်နောက်တစ်ခုကတမ်းမြအနေထားလည်းဖြစ်နေတယ်ပေါ့နောက်တစ်ခုကစေဝါကိုတည်ဖို့အတွက်ကဘလို့ခက်ခဲတွေရှိနေလဲဆိုရန်ကုန်ကနေပြီးတော့ရေနဂါတိရေနဂါတိကိုတစ်ခေါက်ပေါ့ရေနဂါကနေမှဒီတန်းနဲ့ဘက်ကိုတစ်ခေါက်ပေါ့အဲ့မှာမှအခုကဘာဖြစ်နေလဲဆိုအဲရခိုင်ဘက်ကိုဝင်ပြီးပြန်ထွက်လို့မရဆိုပြီးတော့သူကပြောတာမျိုးတွေရှိတယ်နောက်ပစ္စည်းတွေကိုစစ်ဆေးပြီးတော့တင်လို့ခင်မပေးတာတွေရှိတဲ့ကြောင့်စေဝါကတည်လို့မရတဲ့အနေအထားတွေဖြစ်နေတယ်နောက်တစ်ခုကဘာဖြစ်နေသေးလဲဆိုတော့အခုစစ်ကောင်စီနေပြီးတော့လေရင်နေနဲ့ပုံကျဲတာမျိုးတွေနောက်လူနဲ့ကြည့်နေပြစ်တဲ့အခါဒေသခံတွေထိခိုက်တဲ့ရရတယ်အဲ့လူတွေကိုစေကူကိုအတွက်တောင်မှဒီအရက်ဘက်ကဆရာဝန်တွေပြည်မပြုတ်တွေရှိတယ်ကိုကြီးမဲ့လူတွေရှိတယ်ဒါမှမဟုတ်ကဆေးမရှိတော့မကူရတဲ့အနေအထားလေးတွေတော့ဖြစ်နေတယ်ပေါ့ဗျာဒီတိုက်ပွဲကာလအတွင်းမှာပေါ့နော်ကိုဒီတက်ကြီးရွယ်အိုအဖိုးကြီးအဖွားကြီးတွေပြီးတော့ကလေးတွေကိုဝင်းတဲ့တွေပါတယ်လို့ညီမတို့ကြားထားတယ်ပေါ့နော်သူတို့အတွက်ကောတီးတန့်ဘလိုမျိုးလေးတွေစီစဉ်ပေးတာရှိလဲဆိုတာသိပါရစေဖို့ဟုတ်အဲ့ဖြစ်စင်မော်လေအခုတက်ကြီးရွယ်အုံနဲ့ကိုဝေဆောင်အတွက်ကျွန်တော်တို့တိတက်ဆီစဉ်ထားတာလေးရှိတယ်။ကိုဝေဆောင်အတွက်ကြတော့ကျွန်တော်တို့မှတူနာပြုတွေရှိတယ်။အဲ့သူတို့ကိုယ်တိုင်ကအနိကက်ဆောင်ချက်တာမျိုးတွေရှိတယ်ပေါ့လေ။အဲ့တော့ပြီးခဲ့တဲ့နှစ်ရက်ကမှဒါတယောက်ဆိုရင်ဒီစစ်ချောင်းရင်းနဲ့ကျွန်တော်တို့စကန်တစ်ခုမှပေါ့လေ။အဲ့မှာကျွန်တော်တို့မိဖွားတယ်ပေါ့။အမျိုးသမီးလေးကလေးလေးအမင်းကလေးမွေးတယ်ပေါ့လေ။သူဆိုလဲဒါအခုဆိုရင်အဲ့ကိုဆရာမကိုယ်တိုင်တွားပြီးရောကြည်ပေးတယ်။ဒါပေမဲ့ဆေးဝါးတော့မပြည့်မစုံဘူး။ဒါပေမဲ့သူတို့ရှိတဲ့ဆေးဝါးတွေနဲ့ဆေးထိုးပေးတာမျိုးတွေရှိတယ်။အဲ့ဆရာမကတော့ပြန်ပြောတာတော့ကလေးရောမိခင်ရောကြမ်းပိုက်ကောင်းတယ်ပေါ့ဒါကတော့အခုလက်ရှိမှာတော့မိဘပေးခဲ့တဲ့ဖြစ်စင်းလေးတခုပေါ့လေနောက်တစ်ခုကတို့တူပဲအဲ့ရပိုက်မှာပဲပါတခုပြည့်လဲဆိုတော့ဂိမ်းမော်မှာလက်နှစ်ကြည့်ကြတယ်ကြတော့ဂိမ်းမော်ကရွာလုံးကျွတ်ဒီပါထွက်ပြေးကြတယ်တဲအောင်ချောင်ကြတယ်ပေါ့လေအဲ့ဒီမှာအသက်60ကနေပြီးတော့80ကျော်အထိ3ယောက်လောက်ကမသွားနိုင်ဘူးပေါ့ဒါတိတ်တူယောဂါရှိတယ်နှလုံးယောဂါရှိတယ်အဲ့မှာအဖိုးတယောက်ကဆိုရင်ဒါ6ယောက်ညာဘက်မှာဒီစတီယိုထထားလို့လမ်းလျှောက်လို့မရပေါ့အဲ့လိုနေရာတွေရှိတယ်ပိတ်ကြံခဲ့တယ်အဲ့တော့ကျွန်တော်တို့ကဒီတက်တော်ဘက်ကိုကျွန်တော်လှမ်းကြောင်းကြရတယ်ပေါ့ကိမမာတို့တို့ကြံခဲ့တယ်လို့ကြားတယ်ဒါကူပေးနိုင်မလားပေါ့နော်အဲ့တော့မင်းညက်နေကားတော့တို့သွားပြီးတော့ကဲထုတ်ပေးသွားပြီတို့ကျွန်တော်တို့သိရတယ်လုံချုံနေရတော့ရောက်သွားပြီပေါ့နော်တို့တွေကဲထုတ်ပေးတယ်ပေါ့အဲ့တော့ကျွန်တော်တို့မှာတော့ဟို
အကြောင်းကြားပေးမယ်လို့ရှိရင်ကျွန်တော်တစ်ဖက်ကိုပြန်ပြီးအကြောင်းကြားပေးတယ်အကြောင်းကြားပြီးတော့ကျသူတို့ဘက်ကလည်းလူသားချင်းစာနာမှုနဲ့သူတို့တည်ထုတ်ပေးတာမျိုးတွေရှိတယ်ပေါ့အဲအဲ့လိုပဲမနေ့ကပဲတခါအဲ့လိုပဲဒီဇီဗူဘုံမားစင်တကြောဘက်မှာအဒီပေါ့ဘယ်လိုပြောမလဲဆိုငပိဘက်ကိုစစ်ကောင်ကြီးထိထုတ်ထားတော့ပေါ့နော်အဲ့ဘက်ကိုတွားလို့မရဘူးမရတဲ့လူတွေကိုကျွန်တော်တို့ဒီ A ဘက်ကနေပြီးတော့ကျွန်တော်တို့ဒီတက်ပြလမ်းကြောင်းကနေပြီးတော့သူတို့လွတ်မြောက်တဲ့ဘက်ကိုထပ်ပြီးကယ်ထုတ်တာမျိုးတွေတော့ရှိတယ်ပေါ့လေအလောလောဆယ်ကတော့အဲ့လိုဖြစ်စနေတော့ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါအကိုတိုက်ပွဲအတွင်းမှာပိတ်မိနေတဲ့လူတွေလည်းရှိရလို့ကြားတယ်ပေါ့နော်အဲ့ဒါရောဘလို့အရှင်းလေးလို့သိထားလဲအဲဆုံးကပြောသလိုပဲလေတိုက်ပွဲထဲမှာပိတ်မိနေတဲ့လူတွေရှိတယ်ရရင်ရသလိုမျိုးကယ်ထုတ်တာတွေတော့ရှိတယ်ပေါ့လေအခုဆိုရင်အဲ့လိုကယ်ထုတ်ပြီးတော့လူမြောင်နေမြေတီမရောက်ပဲနဲ့ဒီအနီးနားရွာတွေမှာဆက်ပြီးတော့ခေါလုံးတဲ့လူတွေရှိတယ်သူတို့တွေကိုလည်းကျွန်တော်တို့ဒီစကန်းတွေတက်ဆောက်ပြီးတော့အမိုးကအောက်မှာဒီမိုးရေကာလာခရက်ကြောင့်နေနိုင်မှုအတွက်ကြိုးစားနေတာမျိုးတွေရှိတယ်အဲ့ဒီအဲလူသားချင်းစာနာထောက်ထားတွေလည်းလိုအပ်နေတယ်ပေါ့လေအဲ့တော့ကျွန်တော်တို့မှာကအခုလောဆယ်မှာတခုဟိုခန္ဓာရာကကျွန်တော်တို့ဒီ AA ကနေပြီးတော့ HTCO လို့ခေါ်တာမသိဘူးပေါ့နော်အဲ့အဖွဲကရောက်နေတယ်ပေါ့ရောက်တဲ့အခါသူတို့ဒီမှာတော့ဒီအရေးပေါ်နေတဲ့ဒီရက်ဖင်တဲ့တွေပါလာတယ်လို့သိရတယ်ပေါ့အဲ့ဒါသူတို့တွေကတော့ဟိုလောက်တဲ့စောက်နေတယ်ပေါ့အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော်တို့ဒီထပ်ပြီးတော့ပိတ်မိနေတဲ့လူတွေကိုထပ်ခေါ်ပြီးတော့အဲ့လိုမျိုးဒီလူမြောက်နေနေဖြစ်တဲ့ဒီစခန်းတွေစောက်ပေးထားနိုင်တဲ့နေရာတွေမှာကျွန်တော်တို့ထားပြနိုင်မယ်လို့တော့သိရပါတယ်ဗျဟုတ်ကဲ့ပါအကိုအခုပေါ့နော်ဒီနေ့စဉ်ဆစ်ဆောင်နေတိုးလာတာနဲ့များပေါ့ဒီဆစ်ဆောင်နေရဲ့လိုအပ်ချက်တွေဘယ်လိုများကူညီဖြည့်ရှင်လဲမသိဘူးနော်အကိုအခုလောလောဆယ်ပြဿနာကဘာဖြစ်နေလဲဆိုတော့ကျွန်တော်တိုက်ပွဲဆောင်ပြည်သူတွေကိုကျွန်တော်စခန်းမှာထမင်းကျွေးထားနိုင်တယ်ဒါမဲ့အဲ့ဒီမှာကလေးတွေပါလာမယ်အဲယောဂသည်တွေပါလာမယ်အဲ့တော့သူတို့တွေရဲ့ဒီအခြားလိုအင်ဆန္ဒတွေပေါ့ဥပမာဆိုကလေးဆိုရင်အချိန်ရောက်လာလို့ရှိရင်မုတ်စားခြင်းတာမျိုးတွေရှိမယ်ပုပ်ပဲသေးစားခြင်းတာရှိမယ်နောက်တစ်ခုကအပြင်ထွက်ဖို့အတွက်ထီးတွေလိုအပ်တာမျိုးတွေရှိတယ်အဲ့လိုဟိုဘာရတေးလေးတွေရှိတယ်ပေါ့အဲ့ဒါကျွန်တော်တို့ကမထောက်ပံ့ပေးနိုင်ဘူးပေါ့နော်အဲ့တော့ဘလို့ဖြစ်လာလဲဆိုစခန်းမှာတချို့တွေကကြတော့စခန်းပြင်မှာထွက်ပြီးတော့နှိစက်ရာတွေကြွားပြီးတော့အလူခံနေပေါ့ကျွန်မကလေးအတွက်ဟိုတရားလုံးစားစင်စားစီခြင်းလို့မုတ်ပဲသေးစားစားစီခြင်းလို့ပေါ့ဆိုတာမျိုးတွေရှိတယ်အဲ့ပတ်သက်လို့လည်းကျွန်တော်ဖြည့်ချင်းမှုစ조사နေတယ်ပေါ့ဒါဘလို့စ조사နေလဲဆိုကျွန်တော်ပြင်ပနေအလူခံမယ်ပေါ့အလူခံပြီးတော့ကျွန်တော်တို့တိန်တောင်ကို5000တိုင်း5000ပုံစံမျိုးခွဲဝေပေးမလားဆိုတာမျိုးကျွန်တော်တိုင်မြင်နေတာမျိုးတွေရှိတယ်နောက်တစ်ချက်ရှိတာပါလေရှိတာလဲဆိုအဲ့မှာယောဂတဲ့လေးတွေပါလာတယ်။အမကလေးတွေမှာဆိုအီးပြယောဂရှိတဲ့ကလေးတွေပါလာတာလို့ရှိတယ်။ငကိုတွေကပဲအဲဒီဘိုက်ဖောင်းတဲ့လူတွေပါလာတာလို့ရှိတယ်။လှုပ်ယောဂတဲ့လေးရှိတယ်။သူတို့အတွက်ကျွန်တော်တို့ဆေးဝါးဘလုံမျိုးထောက်ပံ့ပေးနိုင်မလဲပေါ့။ဘယ်လမ်းကြောင်းတွေသူတို့ပို့ပေးနိုင်မလဲဆိုတာမျိုးတွေကျွန်တော်တို့စဉ်းစားနေတာရှိတယ်။လမ်းကြောင်းတွေရှာနေတယ်ပေါ့နော်။အခုလောဆယ်မှာတော့အဲဒီလိုမျိုးလမ်းကြောင်းတွေရှာလို့ခတ်တယ်။ခတ်ခဲ့တဲ့ကြောင်ကျွန်တော်တို့မှဒီဆေးရောက်အရေးတော့ကျွန်တော်တို့ရုံးခံနေရတာရှိတယ်။အဲ့တော့သူတို့တွေကိုဒီမုတ်ပဲတိစားစားလို့ရအောင်အတူကအာဟာရမပြတ်အောင်လို့ကျွန်တော်တို့တဆန်းတမျှစ조사နေကြတယ်ပေါ့ဗျာအဲ့လိုပဲပြောလို့ရမယ်ပေါ့ဦးတော်စင်မှာတော့လေဒီသတင်းမီဒီယာတဆင်ပေါ့နော်အသိပေးရှင်တာလေးရှင်ပြောပေးပါအောင်ဟုတ်ဟုတ်အခုကျွန်တော်တို့ဒီတန်ွဲတောင်ကုတ်ပေါ့နော်အခုတန်ွဲတောင်ကုတ်ကတော့အခုလက်ရှိဖြစ်နေပြီအဲ့တော့ကျွန်တော်တို့မာကာဘိုးစင်ပေါင်ဆက်ကျွန်တော်တို့ဟိုငငယ်လေးကတန်ွဲတစ်ခါမှမဖြစ်ဘူးမကြဘူးတဲ့ခါကျွန်တော်စီမာကာဒီဟာနဲ့ပတ်သက်ပြီးတော့ဘာသိပညာလည်းမရှိဘူးဘူးဒါလည်းမရှိဘူးပေါ့လေအဲ့တော့ခါဒါနဲ့ပတ်သက်ပြီးတော့ကိုညီရကောင်းမှန်းလည်းသိတဲ့အဖွဲ့အစည်းမရှိဘူးပေါ့အဲ့တော့အခုပြဿနာကကျွန်တော်တို့ကအေးနိစရာဒေတာခံလူငယ်လေးတွေရဲ့အကူအညီနဲ့ကျွန်တော်တို့ကအကူအညီနေရတယ်ကျွန်တော်လိုင်းမော်နေအလူခံနေဒီလူလေးနဲ့ချင်းတန်နေရတယ်ပေါ့အဲ့တော့ဒီလူတွေဥယေကိုကျွန်တော်ရေချီထောက်ပံ့ဖို့ကဘယ်လိုမှမဖြစ်နိုင်ဘူးတို့တက်အရန်ကက်ခဲလာမယ်အဲ့တော့ကျွန်တော်တို့မှာနိုင်ငံတကာအဖွဲ့အစည်းရဲ့အကူအညီတွေလိုတယ်အဲ့တော့ကျွန်တော်တို့တွေဒီအခုတော့ဆယ်ပေါ့အရေးပေါ်နေတဲ့တန်ထဲမှာဒါရောက်ပြီးလူငယ်များအကူအညီရဲ့လူငယ်များဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကောင်းစင်လုပ်ပြီးတော့ကိုတက်နိုင်တဲ့လူတွေနဲ့ဆူပြီးတော့ဖွဲ့ထားတယ်ပေါ့လေအဲ့ဒီကနေပြီးတော့တစ်စကူလို့ရမယ်အခုတော့ဆယ်ကျွန်တော်တို့မဖြစ်မနေအရေးတကြီးတို့တွေကစေဝါကအရေးကြီးလို့နေတယ်ဒါပေမဲ့ကျွန်တော်တို့လမ်းကြောင်းရှာမရတဲ့ကြောင့်ကျွန်တော်တို့ဘလို့ကူမလဲဆိုတာကျွန်တော်ပြင်ပြီးစဉ်းစားနေတာမျိုးတွေရှိတယ်။နောက်တစ်ခုကပထမပြီးခဲ့တဲ့ဘက်ကဆေးအရာလူရေ2000မှာအမျိုးသမီးတီ1000ကျော်ပါတယ်။50ရာခိုင်နှုန်းကျော်သောရာခိုင်နှုန်းဒီအမျိုးသမီးတွေဖြစ်တယ်။သူတို့မှာလားစင်သုံးပစ္စည်းတွေလိုအပ်နေတယ်။အဲ့တော့လားစင်သုံးလိုအပ်တဲ့အတွက်ကြောင့်သူတို့မှာအတွင်းငံညီလက်လိုအပ်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့တည်တဲ့အလှခံပြီးတော့သူတို့တည်တဲ့ပေးသွားမယ့်အစီအစဉ်တွေရှိရယ်။နောက်တစ်ခုကထပ်တိုးလာတဲ့လူရေဖြစ်လာပြီ။ထထုတ်လာလူတွေမှာလဲသူတို့ကအဝတ်တက်ကိုတခုနဲ့ပြေးလာလို့ကြောင့်သူတို့မှာအဝတ်စားလဲပါမလာဘူးဒါနောက်ဆုံးမိဆောင်ငါအစားပါမလာဘူးအဲ့တော့အဲ့ဒါတွေကိုကျွန်တော်အစီအစဉ်ပေးဖို့လိုတယ်အဲ့တော့ဒီဟာတွေကိုကူညီနိုင်ဖို့အတွက်ကျွန်တော်တို့ဒီ live ပေါ်မှာအလူခံယုံနဲ့နိစံမှာအလူခံကျွန်တော်တို့မှာအစီအပြေမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကိုအေးလူသားချင်းစာနာကအဖြစ်ပေါ့နိုင်ငံတကာအဖွဲ့အစည်းများဒါမှမဟုတ်အရေးပတ်အဖွဲ့အစည်းများကနေပြီးတော့ကူညီပေးဖို့လိုတယ်ပေါ့နော်ကူညီပေးပါလို့လဲကျွန်တော်ဒီသတိမီကလည်းစတောင်းစုပါတယ်ခင်ဗျာအဲ့တော့ဗါလေးနောက်ထပ်ပြောချင်တာကတော့ကျွန်တော်ဒီမှာအခုလောဆယ်ကျွန်တော်နေပြည်တော်ကိုလှမ်းလှမ်းမေးနေတဲ့အချိန်မှာအဲဒီတလင်းစိတ်တို့တယောရောတို့အန်တော်တို့အဲ့လိုမျိုးတွေရောနောက်ငပလီတကြောမှာလဲပေါ်တော့ဘာမှဖြစ်ပါဘူးဆိုတဲ့စိတ်နဲ့နေနေတဲ့လူတွေရှိတယ်အဲ့
နောက်တစ်ခုကပြဿနာကပါရှိတဲ့ဆိုအဲ့နေနေတဲ့အပြင်သူတို့တွေကအခုညီမမိုင်းအန်နေကြောင်တောတောင်နေသွားပြီးဟင်းစားလက်ချားလို့မရတော့ဘူးအဲ့တော့ငကူကမှလဲလို့လဲစားနေတနေ့လှုပ်တနေ့စားတယ်လူတွေကအခုလှုပ်လဲမရှိတော့ဘူးစားဝေးနေရခက်ခဲတယ်အဲ့တော့ဘုံကြီးကြောင့်နေရထောက်ပံ့နေတော့မဟုတ်ပါလိဘုံကြီးကြောင့်နေတော့ပြန်စွန့်ပြီးတော့စားနေရတဲ့နေရာမျိုးတွေလည်းရှိတယ်ပေါ့အဲ့တော့အခုလော့ဆယ်မှာဖြစ်နေလို့ရှိရင်ဒီတန်ရဲမှာဖြစ်ဖြစ်ငလူကဖြစ်ဖြစ်နေနေတဲ့ကြံနေတဲ့ပြည်သူတွေအနေနဲ့ပေါ့လေဟိုလွတ်ရလေးကိုရှောင်စေခြင်းလည်းပေါ့နောက်တစ်ခုကဘယ်လိုရှောင်စေခြင်းလဲဆိုတော့ကျွန်တော်တို့ပတ်စံတက်နိုင်လို့ဒါပြပကိုသွားကြမယ်ပြပဆိုတာရန်ကုန်လို့လို့ပြောတာပါနောက်တစ်ခုကချိန်တလီလို့ကွာတော့သွားကြတဲ့လူတွေကိုလည်းသွားကြပါဒါပေမဲ့ပတ်စံမတက်နိုင်တဲ့လူတွေဒီဘယ်ဘက်ကိုသွားလို့ရလဲဆိုတော့ကျွန်တော်တို့အခုဒီလွတ်မြောက်နေမြေလို့ပြောလို့ရတဲ့နေမြေလေးတွေရှိလာပြီပေါ့နော်တန်တဲ့မှာလည်းအပတ်တွေကိုရှင်းရှင်းလေးရှောက်လို့သွားလို့ရတယ်နောက်တစ်ခုကအခုကြီးတောင်းပြီးတော့ရေလန်းကသွားမလားဒါမှမဟုတ်ကုန်းလန်းတွေသွားမလားသွားလို့ရတဲ့နေလန်းလေးတွေရှိတယ်အဲ့တော့ဒီဆက်ရလေးတွေနဲ့ချိန်ဆက်ပြီးတော့ကျွန်တော်တို့ဒီလွမြောက်မယ်ထင်းတဲ့နေရာလေးတွေစကန်ရှိပဲနေရာလေးတွေကိုစုံစမ်းပြီးတော့သွားစေချင်တယ်ပေါ့နော်ကိုယ့်နေရာမှာကုတ်ကပ်ပြီးတော့မနေပါနဲ့လို့ဘာဖြစ်လို့ဆိုတော့အဓိကအကြောင်းရင်းကဘာကြောင့်လဲဆိုတော့ကျွန်တော်တို့တန်ရဲမျိုးကိုပဲနမူနာလေးနဲ့တိမ့်ပိုက်လိုက်မယ်ဆိုရင်စစ်ကောင်စီရဲ့လုပ်နေကြကမျိုးဆုံးချုံသွားပြီဆိုရင်အဲ့ဒီမျိုးကိုဖျက်ဆီးလို့တို့ဝင်မလေးပါဘူးလေเจ้าရေเจ้าမျိုးစုံကလည်းတို့ဖျက်ဆီးမှာပေါ့နော်အဲ့တော့မဖြစ်ပါဘူးဆိုတော့စိတ်နဲ့မနေပါနဲ့လို့တန်ရဲမျိုးကဖျားတုံးစုကြမှာနေတယ်ငါတို့ဘာမှဖြစ်ပါဘူးဆိုတော့အတွေ့တွေကိုလည်းဆွတ်မဆွဲထားပဲနဲ့ဘေးလို့ရအောင်အသေးဒီအချိန်မီမီလေးပေါ့လေချွေးပြောင်းပေးဖို့ကျွန်တော်ချွေးပြောင်းကြဖို့ကျွန်တော်ရနေပြီးတော့တောက်ဆိုပါတယ်လို့အခုထမှန်ပြီးတော့ကြောက်ဖြူဒေတာကစီမံကိန်းတွေကြောင့်လေယာဉ်မြေသိမ်းဆီခံရတဲ့တောင်သူတွေဟာအလုံးလက်မဲ့ဖြစ်နေတဲ့အကြောင်းကိုလေယူရီ FM 1ဒေါ်တာကေစုကတင်ဆက်ပေးမှာဖြစ်ပါတယ်မိုးစပါဆိုင်ဖြူဖို့တောင်သူတွေမျောလင့်စောင်းဆိုင်နေတဲ့မိုးသီးမိုးပေါက်တွေဟာမုတ်တုံနေတဲ့အတူပြီးခဲ့တဲ့ဇွန်လအစောပိုင်းမှာပဲရခိုင်ပြည်နယ်နေရအတော်မြတ်မြတ်မှာရွာသွန်းဖြိုးခဲ့ပြီဖြစ်ပါတယ်။လေကွက်တွေမှာပြည့်ရှံနေတဲ့မိုးရေတွေဟာအနိုင်အမြင့်ရှိနေတဲ့လေကစင်းရိုးတွေကနေတသွင်းသွင်းစီးဆင်းနေကြသလိုတောင်သူတွေဟာလည်းထွန်းရက်စိုက်ပျိုးနိုင်ဖို့အတွက်မိမိလေကွက်တွေကိုလိုအပ်တဲ့ပြင်ဆင်မှုတွေလုပ်ဆောင်နေကြပြီဖြစ်ပါတယ်။ဒါပေမဲ့လည်းမင်းသားမင်းမကျင်ရဆိုသလိုပဲထွန်းရက်စိုက်ပျိုးခွင့်မရတော့တဲ့မိမိလေကွက်တွေကိုကြည့်ပြီးတော့ဒီလိုအချိန်ဒီလိုရာသီကိုရောက်တိုင်းခံပြင်းနာကြီးစိတ်တွေဖြစ်ပေါ်နေရတဲ့တောင်သူတွေဟာကြောက်ဖို့မြို့နယ်နေရာအနှံ့အပြားမှာရှိနေပါတယ်။ရွှေတဘာဝတောင်ဝင်နဲ့ရေနံပိတ်လိုက်လို့လူသိများကြတဲ့စီမံကိန်းမှာကြောက်ဖို့မြို့နယ်ကလေယာဉ်အမြောက်အများသိမ်းဆဲခံရပြီးတော့အဲ့ဒီလိုသိမ်းဆဲခံရတဲ့တောင်သူတွေဟာမိမိလက်ွက်တွေကိုထွန်းရစိုက်ပျိုးခွင့်တွေလက်လွတ်ဆုံးရှုံးခဲ့ကြရတာပါ။ဒီလိုလေယာဉ်တွေသိမ်းဆဲခံရတဲ့အထက်မှာကြောက်ဖြူမြို့နယ်မလာကျွန်ကြီးပါကဥထွန်းအေးလေးပါဝင်ခဲ့ပါတယ်ကျွန်တော်မှဟင်းသီးမလေကွန်းတီအလုံးနီးပေါ်ပိုင်လိုင်းအတွက်အသင့်ခံလဲရရယ်အခုအလုတ်ကန်လေးအတေကြမဟင်းဇီယောင်းဝင်ခန်သီးဝငုံသီးဝရောင်းချတိရဆိုင်ဆက်နေရယ်ဒီကလေးလင်မလို့ဆိုတော့ဟာမိသဇူဆက်ဝဲနေတဲ့မဖုံလုံးမိသဇူဆက်ဝဲနေတဲ့အခါကတိကအခုချိန်မှာမြောက်ကြီးရရမေဒီမှာပန်လူခွန်အစီဆောင်ရယ်ဥထွန်းအေးဟာနှစ်ပေါင်း40ကျော်အထိလေယာဉ်မြေလုံငန်းကိုအတိကထားပြီးတော့မိသားစုစားဝတ်နေရေးကိုဖြည့်ရှင်းလာခဲ့သူပါဒါပေမဲ့လည်းသူပိုင်ဆိုင်တဲ့လေ3 A ကလောက်ဟာပြီးခဲ့တဲ့2010ခုနှစ်မှာပဲစီမံကိန်းအတွက်တင်ဆဲခံခဲ့ရတာလည်းဖြစ်ပါတယ်လေရလုံးကလွှဲရင်တခြားအလုတ်ကန်ရှားပါတဲ့ကြေးလက်ဒေသဖြစ်တာနဲ့အညီသူ့ရဲ့မိသားစုစားဝတ်နေရေးဟာလည်းကြက်တဲခက်ခဲလာမှုတွေကိုရင်ဆိုင်နေရတာမို့လို့ဒီလိုထွန်းရဲ့စိုက်ပျိုးရှင်ရာသီရောက်တိုင်းခံပြင်းနာကြီးစိတ်တွေဝင်လာမိတယ်လို့သူကပြောပါတယ်ကျွန်တော်ပိုင်တော်သူတုံသတိမှာလေရမေကိုအဓိကထားလို့ဝန်ဆောင်ကိုဖျက်ဆီးခဲ့တော့နေရာမှာမလိုလို့အခုချိန်မှာဇဝဲနေသည့်အဆမပေးလိုက်ရဒေရှင်လေယာလုံခုံဝဲမှုတ်သည်ဆိုပြီးသင်စစ်ခံလိုက်ရလေကြီးကိုသတိရရဒီကလေးလေကိုကီလိုတော်တော်နာမင်းလေယာမြေတွေတင်းဆဲပြီးတော့ဖော်ဆောင်နေတဲ့ရွှေတဘာဝတောင်ခွေနဲ့ရေနံပိတ်လိုက်စီမံကိန်းဟာပြီးခဲ့တဲ့2010ခုနှစ်ကနေအစပြုခဲ့တာပါဒီရေနံနဲ့တဘာဝတောင်ခွေပိတ်လိုက်စီမံကိန်းဟာကြောက်ဖြူမြို့နယ်ကနေစတင်ပြီးတော့အမ်းမြို့နယ်မကွေးနဲ့မန္တလေးရှမ်းပြည်နယ်ကိုဖြတ်ပြီးတရုတ်နိုင်ငံအထိပိုက်လိုက်နှစ်လိုင်းသွယ်တန်းထားတဲ့စီမံကိန်းလေးဖြစ်ပါတယ်။ဒီစီမံကိန်းဧရိယာမှာကြောက်ဖြူမြို့နယ်အတွင်းမလာကျွန်း၊ပြိုင်းစိတ်ကေ၊ကန်နီ၊မိချောင်းတဲ့၊မဒေးကျွန်းစတဲ့ကြေးရွာပေါင်း20လောက်ပါဝင်ပါတယ်။ဥထွန်းအေးလိုပဲနောက်ထပ်လေယာဉ်တွေဆုံးရှုံးသွားတဲ့တောင်သူတွေဟာလည်းကြေးရွာမှာအများအပြားရှိလို့နေပါသေးတယ်။ကျမဆိုရင်ကျမတိုင်တာနဲ့ကလည်းအိတ်ကဝက်လောက်ပါအသိနာပါသွားပါတယ်။ဒီရွာရဲ့တိုင်းတာနဲ့ဆိုရင်တော့လူဦးရေ20ကျော်လောက်ပါသွားတယ်လို့ပြောတင်ကြပါတယ်ဒီပိုက်လိုင်းအတွက်အသိခံလိုက်ရတယ်လို့ပြောလို့ရပါတယ်ဒီလေတွေကိုမြင်နေရပြီမကျမတို့မှာဘာမှလုပ်ပိုင်ခွင့်မရှိဘဲနှမျောတဲ့စိတ်နဲ့ဒီတိုင်းကြည့်နေရပါတယ်ကန်းဒီကြီးရွာကအမျိုးသမီးတူဦးကအခုလိုပြောကြခဲ့တာပါဒီစီမံကိန်းတွေထဲမှာကြောက်ဖြူမြို့နယ်က
နဲ့နာသွားတဲ့တောင်သူဥယျာဉ်အကြီးတွေဟာနှစ်ရာထက်မနည်းရှိပြီးတော့တိန့်ဆက်ခံလိုက်ရတဲ့လေယာဉ်မြေအေကတွေဟာလည်းထောင်ထဲရှိနေတယ်လို့စီမံကိန်းအရေးဆောင်ကြီးလစ်လာသူတွေစီကနေသိရတယ်လို့အဲ့ဒီလေယာဉ်မြေတွေကိုပိုင်ဆိုင်တဲ့တောင်သူတွေဟာလည်း2010ခုနှစ်ကနေစပြီးတော့လေယာဉ်လုပိုင်ခွင့်တွေပျောက်ဆုံးခဲ့ရတာပါလေယာဉ်မြေတွေကိုတိန့်ဆက်တဲ့အခါမှာအာဏာပိုင်တွေဟာရော်ကြီးအနေန
ဒီရောချင်းငွေဟာ230စာအတွက်ကိုအသာထားအောင်တော့300စာအတွက်တောင်ဖူလုံမှုမရှိဘူးလို့မလကျွန်းကြည်ရွာကနောက်ထပ်တောင်းသူတို့ဖြစ်တဲ့ဦးတည်ဝင်းကပြောပါတယ်သူတို့ပေးတဲ့ပတ်စံကတနည်းစာတောင်ဖူလုံတဲ့ငွေမဟုတ်ဘူးလေကအများကြီးသိမ်းခံရလို့ငွေအများကြီးရလိုက်တဲ့သူတချို့ရှိပေမဲ့လေသမားဆိုတော့အဲ့ငွေတွေကိုဘမမအတုံးမချတတ်ဘူးတချို့ကအိမ်ဆောက်တယ်တချို့ကဆိုင်ငယ်တွေဝယ်တယ်ဒီလိုနဲ့ပဲအဲ့ဒီငွေတွေကအခုဆိုရင်ဘာမှတော့မကြံတော့တယ်လို့လေရမြေတွေဆုံညုံသွားတာပဲအဖက်တင်တယ်လေတေးကကိုငွေကျက်17သိန်းနဲ့သိန်း20ကျပ်သတ်မှတ်ထားတဲ့ရောချင်းငွေဟာတောင်သူတွေဘက်ကတောင်းဆိုတာမဟုတ်ပဲနဲ့အာနာပိုင်တွေဘက်ကတစ်ဖက်သက်ဆုံးဖြတ်ခဲ့တာဖြစ်တဲ့အပြင်ဒီရောချင်းငွေတွေရဖို့ကိုလည်းတောင်သူတချို့ဟာနှစ်နှစ်လောက်အထိစောင့်ဆိုင်ခဲ့ရတယ်လို့ဆိုကြပါတယ်အာနာပိုင်တွေဟာရောချင်းတန်မှုကိုဒီလိုတစ်ဖက်သက်ဆုံးဖြတ်ခဲ့တဲ့အပြင်အကြက်ကန်ရင်းချောင်မှုတွေနဲ့လေယာမြေကိုဆွန့်လွတ်ဖို့အတင်းလက်မှတ်ထိုးခိုင်းခဲ့တယ်လို့လည်းတောင်သူတွေကပြောဆိုကြပါတယ်။ဒီလိုတောင်သူတွေနဲ့ဆုံးရှုံးနှံ့မှုတွေအပါအဝင်စီမံကိန်းရဲ့အကျိုးအမြတ်ကိုဒေသခံတွေစီခွဲဝေရေးနဲ့ပတ်သက်ပြီးတော့ကြောက်ပြုံမြွနဲ့အတွင်းမှာဆန္ဒပြတောင်းဆိုမှုတွေဟာလည်း၃ချိန်ထဲမှာဖြစ်ပေါ်ခဲ့ပါတယ်။ဒါပေမဲ့လည်းနောက်ဆုံးမှာတော့လေယာလဲရှုံးငွေလဲဆုံးမဲ့အရှင်တွေကိုတောင်သူတွေကနားလည်ရိတ်စားမိခဲ့ကြတာမို့လို့ဦးထွန်းရဲ့အပါအဝင်တခြားနှံ့နာသူတွေဟာလည်းကုမ္ပဏီကဆုံးပြတ်ထားတဲ့ရောကြီးကိုပဲလက်ခံကြရပါတယ်။အဲ့ဒီရောကြီးငွေဟာအသက်မွေးဝမ်းကြောင်းတစ်ခုလုံးဆုံးရှုံးခံလိုက်ရတဲ့တောင်သူတွေအတွက်တော့မမျှတတဲ့နိုင်ထက်စီးနှမှုသာဖြစ်တယ်လို့ဦးထွန်းရပြောပါတယ်။လေကမြကြီးဟင်းလူတီဆိုကတေကနေကအသက်ခံရလဲဆိုကအမြကြီးမလိုက်နိုင်ဆိုကလေးလေနေငယ်လောက်ဟင်းကျွန်တော်တို့ကြကြီးဘောတခုလုံးတော့ဆုံးရှုံးခံလိုက်ဆိုဖိုက်တယ်။ငိုမေဇာဖန်နေလေးလို့တော့အနောက်လောက်ကလေးကောမှအဲ့ပေါ်တော့စီပေးမမောင်းလေးကိုပဲဖို့ရရှိချမဝင်လာခဲ့လို့ပေါ့ပေါ့ဒါပြင်အဲ့ဒီပိုင်းလိုင်းအနီးကိုလဲပိုင်းရှင်ဖြစ်တဲ့တောင်သူတွေကိုလည်းဝင်းရောက်တားမြစ်ထားသလိုပိုင်းလိုင်းကိစ္စနဲ့ပတ်သက်ပြီးတော့သတင်းဌာနတွေမှာအင်တာဗျူးဖြေဆိုခဲ့တာတွေကိုတွေ့ရင်လည်းဖမ်းဆီးထိန်းသိမ်းခံရမယ်လို့စစ်ကောင်စီကရှင်းလျှောက်ထားတဲ့အကြောင်းကိုသူကဆက်ပြီးတော့ပြောပါတယ်ခုစုကရောက်ပိုင်းလိုင်းတချောင်းမှာစစ်ကောင်စီကစစ်ကောင်ထုတ်သတင်းဟင်းအခုအင်တာဗျူးဖြေဆိုတော့မှကိုယ်ဆိုရင်ရယ်တကယ်တော့အဲ့ဒီစီမံကိန်းတွေထဲမှာတရုတ်မြန်မာကိုရီးယားအိန္ဒိယနိုင်ငံတွေကအစုရှယ်ယာအသီးသီးပါဝင်ထားကြတာပါအဓိကရှယ်ယာကတော့ 50.9% ခန့်လို့အထိတရုတ်အမျိုးသားပိုင်ရေနံကော်ပိုရေးရှင်း CNBC ကပိုင်ဆိုင်ထားတာလည်းဖြစ်ပါတယ်ဒီစီမံကိန်းတွေထဲကသဘာဝတန့်ငွေရာဆိုရင်2013ကနေစပြီးတော့နှစ်စဉ် 12 ဘီလီယံကုဗမီတာတင်ပို့နေတာပါရေနံကတော့2019ခုနှစ်ကနေစပြီးတော့နှစ်စဉ်တန်ချိန်73တန်းထက်မနည်းတင်ပို့နေတာဖြစ်ပါတယ်။ဒါကြောင့်ဒီစီမံကိန်းတွေဟာတရုတ်အတွက်အဓိကအကျိုးမြတ်ဖြစ်ထွန်းစေသလိုမြန်မာအာဏာပိုင်တွေအတွက်လည်းဒေါ်လာဘီလီယံနဲ့ရှိတဲ့ငွေကြေးအကျိုးမြတ်ကိုနှစ်စဉ်ရရှိနေတာဖြစ်ပါတယ်။ဒါပေမဲ့လည်းဒီစီမံကိန်းတွေအတွက်ဒေသခံတောင်သူတွေရဲ့လေယာဉ်မြေတွေကိုမတန်တဆပိတ်ဆက်စတင်ခဲ့ရပြီးတော့ထွန်ရစိုက်ပျိုးခွင့်တွေပျောက်ဆုံးသွားခဲ့ရတယ်လို့အမိကျောင်းတဲ့ကြီးရွာသားဦးမြင့်သိန်းကပြောပါတယ်။နိုင်ငံသားတွေနဲ့မြန်မာစစ်တပ်ကောင်းဆောင်ကိုကျွန်တော်တို့ဒေသခံတွေကမဖြစ်ဆက်လောက်ရောကြေးနဲ့လေယာဉ်မြေတွေကိုပိတ်ဆက်တည်တည်ခံလိုက်ရတာပဲဖြစ်တယ်။စီမံကိန်းကရရှိတဲ့အကျိုးကျေးဇူးဆိုလို့ကျွန်တော်တို့အတွက်ပြဿနာတစ်ခုမှမရှိဘူး။တကယ်တော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုဖြစ်စေ၊ပြည်တွင်းရင်းနှီးမြှုပ်နှံမှုဖြစ်စေစီမံကိန်းတစ်ခုစတင်တော့မယ်ဆိုရင်တဘာဝပေါင်းရင်ထိခိုက်နိုင်ရှိဘေးဒဏ်ဆိုးကျိုးတွေနဲ့ဒေသခံတွေရဲ့နဲ့နာဆုံးရှုံးမှုအခြေအနေတွေကိုဆန်းစစ်အဖြေရှာပြီးမှပဲပြုလုပ်ကြရတာပါ။ဒါပေမဲ့လည်းဒီစီမံကိန်းအကျိုးဆက်ကြောက်ဖြစ်ပေါ်လာနိုင်တဲ့တဘာဝပေါင်းရင်ထိခိုက်မှုဆိုင်ရာတွေကိုလက်ရှိအတွေ့အော်ရေရှည်အတွက်ပါပွေလေးမြင်သွားစားရှပြထားတာမျိုးမရှိသေးပါဘူးအလားတူပဲနှစ်နာသွားတဲ့တောင်သူတွေအတွက်လေယာဉ်မြေတွေကိုပြန်ပြီးတော့အစားထိုးပေါ်ဆောင်ပေးတာမျိုးမရှိခဲ့သလိုတခြားအစားထိုးလုပ်ငန်းတွေဖန်တီးတာမျိုးလည်းမရှိသေးပါဘူးဒါကြောင့်လို့လေယာဉ်မြေတစ်ခုအแทးကိုသာလုတ်ကင်နေကြရတဲ့တောင်သူတွေအတွက်စောင့်ဝင်နေရဲ့အကြက်တဲတွေဖြစ်ပေါ်ခဲ့ရသလိုရည်ရည်အတွက်လည်းမိသားစုအနာဂတ်ပေါ်ရတဲ့မအေးဖြစ်ရတယ်လို့သူကဆိုပါတယ်စောင့်ဝင်နေရဲ့ပြလုံးမဟင်းလို့ခုရှိမှလုံမွေးဒီမှလေးအောင်းနေလာရရန်ဘာခရက်ဒီကမင်းစစူတီတော့ခမ်မလီကိုပေါန့်ထန်ရန်ကုန်ဆုံရှုံခါပြီဒီရဒီအစအတူဘပိုင်အစတို့ဖော်ဆောင်ပြီးစမျိုးဒီလုပ်ပစီချောင်းတကယ်တော့ကြောက်ကျူဒေတာကလေယာမြေတော်တော်များများဟာ
လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကဘိုးစင်ပေါင်းဆက်ကိုတူကိုထစနစ်နဲ့ဖော်ဆောင်ခဲ့ကြရတာဖြစ်ပြီးတော့မျိုးရိုးစင်ဆက်လက်ဆင့်ကမ်းလုပ်ကင်လာခဲ့ကြတာပါဒါပေမဲ့လည်းလေယာမျိုးတွေသိမ်းဆဲခံလိုက်ကြတဲ့တောင်တူတချို့မှာတော့သူတို့ရဲ့မျိုးဆက်တွေကိုပြန်လည်လက်ဆင့်ကမ်းဖို့လေယာမျိုးတွေမရှိတော့သလိုတောင်တူမျိုးရိုးဆိုတဲ့ဂုံပုတ်ဟာလည်းဒီစီမံကိန်းရဲ့အောက်မှာနှက်မြုပ်သွားခဲ့ရပြီလည်းဖြစ်ပါတယ်ဒီဆောင်မကိုဆောင်မရှင်မင်းသက်အင်ကရေးသားပြဖို့ထားပြီးတော့ကျွန်တော်ကေစုကဖတ်ပြထားတာပါဒါပြင်ဒီဆောင်မမှာပါဝင်တဲ့အတန်တွေကိုဒေသခံတွေရဲ့လုံခြုံရေးအရှင်တွေရောက်လို့လေဦးရီအဖန်ဝိုင်းတော်သားတွေကအစားထုတ်ဖက်ပြထားပါဗျဒီစီစဉ်ကိုတော့ App Channel 19 EGN ကပံ့ပိုးပေးထားပါဗျလေဦးရီအဖန်ရဲ့ရခိုင်သတင်းအစီအစဉ်ကိုမြစီမရေဒီယိုကတဆင့်အပတ်စဉ်ကြာတာပြီးနေတိုင်းလေးလိုင်းပေါ်မှာနားဆင်နိုင်ပါတယ်ဒါပြင်နေ့စဉ်ရခိုင်ပြည်နယ်နဲ့ update သတင်းတွေကိုတော့ Leary FM ရဲ့ Facebook, website နဲ့ YouTube channel တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ဆက်လက်ပြီးနောက်ဆုံးစီစဉ်နေတဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်ကိုစူးစီးတင်ဆက်ပေးထားတဲ့ PNI Radio စီစဉ်ကိုနားဆင်ကြမှာဖြစ်ပါတယ်။မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNI ရဲ့ဇွန်လ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီစီစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့တကြောပြန်ထိုးစစ်နှစ်ရက်အတွင်းစစ်ကောင်စီရဲ့တပ်စခန်း24ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့တန်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကပြောပါတယ်။ရခိုင်ပြည်တန်တွဲကပင်မဆက်သွယ်ရေးနဲ့ရေငုပ်တပ်ကမိသားစုဝင်တွေရေတပ်ကဆက်သင်းပေါ်နဲ့ပြောင်းရွှေ့သွားပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်နဲ့ကရင်ပြည်နယ်အဆက်ဂျိုင်းမြစ်ကဒေသခံအမျိုးသမီးတွေစစ်ကောင်စီတပ်ဖွဲ့တွေရဲ့လိမ်ပိုင်းဆိုင်ရာစော်ကားနှောက်ယှက်ခံရမှုတွေဘလောက်ထိကြုံတွေ့နေကြပါသလဲ။မွန်ပြည်နယ်ချောင်းစုံဘလူးကျွန်းမှာတည်ဆောက်မဲ့စစ်ကောင်စီရဲ့ကြောက်မီးသွေးဆက်ယုံစီမံကိန်းကိုဒေသခံတွေကဘာကြောင့်ကန့်ကွက်နေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါရည်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါတန်းအမျိုးသားလူမျိုးရေးတပ်မတော် TNL နဲ့စစ်ကောင်စီတပ်တို့အကြားတကြော့ပြန်စတင်ခဲ့တဲ့ရှမ်းပြည်မြောက်ပိုင်းကတိုက်ပွဲတွေမှာနေ့ရက်အတွင်းစစ်ကောင်စီတပ်စခန်း24ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့ TNL ကထုတ်ပြန်ပါတယ်။စွန်လ25ရက်နေ့မနေ့အစောပိုင်းကစပြီးတစ်တုံညာနှစ်ခွန်စစ်စင်ရေးအဆက်အဖြစ်မိုးမိတ်တီပေါ်ကြောက်မဲနောင်ချုံနဲ့မိုးကုန်းမြို့နယ်တို့တွေမှာစစ်ကောင်စီတပ်နဲ့တောင် TNL မန္တလေး PDF ပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲတွေဖြစ်ပွားနေတာပါ။နေ့ရက်သာတိုက်ပွဲတွင်ကြောက်မဲနောင်ချုံနဲ့မိုးကုန်းမြို့နယ်တွေကစစ်ကောင်စီရဲ့တပ်စခန်းပေါင်း24ခုသိမ်းယူနိုင်ခဲ့တယ်လို့စစ်ကောင်စီတပ်သားအလောင်း20နဲ့လက်နက်ချအလင်းဝင်နဲ့စစ်ကောင်စီတပ်သား19ယောက်ဖမ်းဆီးရမိတယ်လို့ TNL ဘက်ကပြောပါတယ်လက်နက်ခဲယမ်းတွေလည်းသိမ်းဆီးရမိခဲ့တာပါတစ်ဖက်မှာလည်းနေရက်တာတိုက်ပွဲတွင်စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်သား6ယောက်သေဆုံးခဲ့ပြီး18ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့နှစ်အောက်တိုဘာလ10ရက်နေ့မှာစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်စစ်စင်ရဲ့အတွင်းညီနောင်မဟာမိတ်3ဖွဲ့ကမြို့ပေါင်း20ကျော်နဲ့စစ်ကောင်စီရဲ့တပ်စခန်းကြီးငယ်400ကျော်ကိုဒိမ့်ပိုက်ရရှိခဲ့ပါတယ်
ရခိုင်ပြည်တန်တွဲပေမဆက်သွယ်ရေးနဲ့ရေငုပ်တက်ကမိသားစုဝင်တွေရေတက်ကဆက်တင်ဖို့နဲ့ပြောင်းရွှေ့သွားပြီဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ဇွန်လ25ရက်နေ့ညအချိန်မှာရေတက်ကတင်ဖို့နဲ့ရေတက်မိသားစုဝင်အယောက်100လောက်ကိုတင်ဆောင်ပြီးပြောင်းရွှေ့သွားတာဖြစ်တယ်လို့စစ်တပ်နဲ့နှီးဆက်သူတယောက်ကပြောပါတယ်ပေမဆက်သွယ်ရေးနဲ့ရေငုပ်တက်ကမောင်ရွှေလေးရွာနဲ့ကွင်းဝိုင်းရွာကြားမှာတည်ရှိပြီးအရင်ကဆက်သွယ်ရေးနဲ့ရေငုပ်တင်နန်းပေးတဲ့တပ်ဖြစ်ပေမဲ့တိုက်ပွဲတွေဖြစ်လာတဲ့အချိန်မှာတော့တိုက်ခိုက်ရေးတပ်သားတွေကိုလေ့ကျင့်ပေးနေတာဖြစ်ပါတယ်။အဲ့ဒီတပ်ဟာတန်ရွဲမြို့ထဲနဲ့တိုက်ပွဲတွေဖြစ်တဲ့နေရာတွေကိုလက်နက်ကြီးပစ်ကူပေးနေတဲ့တပ်ဖြစ်တယ်လို့လည်းစစ်တပ်နဲ့နှိဆက်သူကဆိုပါတယ်။ရှမ်းပြည်တောင်ပိုင်းပင်လောင်းဖယ်ခုံအစမှာဖြစ်ပွားနေတဲ့တိုက်ပွဲကြောင့်ထပ်မံသိမ်းရှောင်လာကြတဲ့စစ်ပေးရှောင်ပြည်သူတွေဟာဖယ်ခုံနောက်ဖက်ချမ်းမှာအများစုပြန်လာသိမ်းရှောင်ကြပြီးဇာနာရိတ်ခါပြည်နေရာထိုင်ခင်းအတွက်အမိုးကာတွေလိုအပ်နေပါတယ်။ထမှန်တင်းဆောင်လာသူအယောက်1000ဝန်းကျင်ရှိပြီးစစ်ဆောင်စခန်းတွေမှာပြန့်ကျဲနေထိုင်ကြတယ်လို့လဲစစ်ပေးဆောင်ရေးကူညီဆောင်ရွက်ပေးနေသူတယောက်ကကန္ဒရာရီတိုင်းကိုပြောပါတယ်စစ်ဆောင်စခန်းအများစုဟာဖဲခုံမြို့နယ်နောက်ဖက်ခေါင်းအီရွာဘက်ကိုပြန်ဆောင်လာကြတာတွေရှိတယ်လို့တခြားနေရာတွေပဲလဲသွားရောက်တင်းဆောင်ကြသူတွေရှိနေပါတယ်စစ်ပေးဆောင်တွေဟာဖဲခုံမြို့နယ်ကဒေသခံတွေအများစုဖြစ်ပြီးလက်ရှိချိန်ထိမြို့ပေါ်ရပ်ကွက်နဲ့ရွာတွေထဲမှာပြန်လာနေထိုင်လို့မရသေးဘူးလို့ဒေသခံမျိုးသားတယောက်ကပြောပါတယ်စစ်ဆောင်ပြည်သူတွေဟာပင်လောင်ဖေခုံအစကဖေခုံဗမောက်လွယ်ကျိုင်းမို့ဦးစားတဲ့ရွာတွေကစစ်ဆောင်တွေအများစုဖြစ်ပါတယ်ခေါင်းဤကျေးရွာအုပ်စုဘက်မှာတော့မူလစစ်ပေးဆောင်ဦးရဲ့9000ဝန်းကျင်ရှိပြီးဆိုလက်ထဲမှာ2000ဝန်းကျင်ထပ်မံရောက်ရှိလာတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်အခိုင်ယွာတဲ့စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ဒေသခံအမျိုးသမီးတယောက်သေဆုံးပြီး2ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင်ထိုင်းကိုပြောပါတယ်။ဇွန်လ25ရက်နေ့ည8:00အချိန်လောက်မှာစစ်တောင်းဆက်ကူဆက်ယုံထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးဟာအခိုင်ယွာတဲ့ကဦးဝင်းဆန်းရဲ့အိမ်ရှိမှာကြားရောက်ပောက်ကွဲခဲ့တာဖြစ်ပါတယ်။လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်အသက်20အရွယ်မလရမင်းထိမှန်သေဆုံးခဲ့ပြီးဦးဝင်းဆန်းနဲ့အသက်12နှစ်အရွယ်သမီးဖြစ်သူမတ်ဖြူစင်မိုးတို့ဟာလက်နက်ကြီးကြီးစားတွေထိမှန်ဒဏ်ရာရရှိခဲ့ပါတယ်။လက်နက်ကြီးထိမှန်ဒဏ်ရာရရှိခဲ့တဲ့ဒေသခံတွေကိုတော့ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ1တထုံခရိုင်စေအဖွဲ့ကစေကူတာမှုပေးထားတယ်လို့မြေပြင်သတင်းအရေးမြစ်ကပြောပါတယ်။စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အခိုင်ရွာဟာ KNU တထုံခရိုင်အုတ်ချုံနယ်မြေတဲကရွာဖြစ်ပြီးကရင်လူမျိုးတွေအများဆုံးနေထိုင်တဲ့ရွာပဲဖြစ်ပါတယ်ရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရွှေညောင်ပင်ရွာနဲ့ဂါရာယန်ရွာကြားကတရားကိုစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲဖျက်ဆီးလိုက်ပါတယ်။အင်္ဂါနေ့ညနေ 6:00 လောက်မှာတိုက်လေရင်တစီဖျက်တမ်းသွားပြီးတရားပေါ်ဘုံကျဲချဖျက်ဆီးခဲ့တာဖြစ်တယ်လို့ရှေ့တန်းစီရေးတရင်ရင်မြစ်တွေကပြောပါတယ်။မြစ်ကြီးနားပမော်ကာလာမကြီးတကျော်မှာ GIA ရဲ့စကန်တိန်ထိုးစစ်ဆတင်တဲ့နောက်ပိုင်းစစ်ကောင်စီတပ်ကအရက်သားတွေအုံပြတဲ့တရားတွေကိုလေကြောင်းနဲ့ဘုံကျဲဖျက်ဆီးနေတာတရားတုံးစင်ထက်မနေရှိနေပြီလို့ဆိုပါတယ်။ပြီးခဲ့တဲ့မေလထဲမှာလည်းပေါ်စာတီးရွာနာကတပတ်ချောင်းကူးတရားကိုတိုက်လေရင်နဲ့လာပြစ်တဲ့ဖြစ်စဉ်တစ်ခုလည်းရှိခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ထဲမှာတော့တော်လန်ရေးတပ်ဖွဲ့ဝင်3ယောက်တေဆုံးသွားခဲ့ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။နေရက်ပြန်ဝင်လာကြတဲ့မွန်ပြည်နယ်နဲ့ကရင်ပြည်နယ်အဆက်ဂျိုင်းမြစ်ကဒေသခံအမျိုးသမီးတွေဟာစစ်ကောင်စီတပ်ဖွဲ့တွေရဲ့လိမ်ပိုင်းဆိုင်ရာစော်ကားနှောက်ယှက်မှုကိုခံနေကြရပါတယ်။ဘလို့တွေပဲအချိန်နှစ်ထိအမျိုးသမီးတွေအပေါ်မှာလူခွင့်ရေးချိုးဖောက်နှောက်ယှက်နေပါတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနဒီယာတင်ဆက်ပေးထားပါတယ်။
တိုက်ပွဲအခြေအနေပြန်လည်ငြိမ်သက်လာတဲ့အတွက်နေရပြောင်းဝင်လာကြတဲ့မွန်ကရင်တိုင်းမြို့ဖန်ဒေသတရှောက်စီဒေသခံအမျိုးသမီးတွေကိုစစ်ကောင်စီတပ်သားတွေရဲ့လိန်ပိုင်းဆိုင်ရာစော်ကားနှောက်ယှက်ခံနေရတယ်လို့ဒေသခံကဆိုပါတယ်။တမတာကျွန်းကောင်းပိုင်းနဲ့တရဏရွာအတွင်းမှာတပ်ဆွဲနေထိုင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလူငယ်အမျိုးသမီးတွေကိုလမ်းသွားလမ်းဆောင်တွေ့ရနေရတွေမှာနှောက်နဲ့စစ်စေးမင်းများနှောက်ယှက်တာလူလတ်ပိုင်းအမျိုးသမီးတွေဆိုရင်သမီးဟင်းချက်ပြောက်စီခိုင်းနေတဲ့အပြင်ညသွင်းအချိန်မှလည်းနေရင်တကားခါပြီးတော့နှောက်ယှက်မှုတွေပြုနေတဲ့အတွက်လုံခြုံမှုမရှိဘူးလို့ဂျိုင်းမြစ်ဒေသခံတို့ကဆိုပါတယ်။ဒါအပြင်အဆိုပါဒေသမှာရှိတဲ့အမျိုးသမီးအချို့ကစစ်ကောင်စီတပ်ဖွဲ့တွေရဲ့လိန်ပိုင်းဆိုင်ရာနှောက်ယှက်မှုခံနေရပေမဲ့လည်းချိန်ချောက်ခံနေရတဲ့အတွက်ထောက်ဖော်မပြောဆိုရတဲ့အခြေအနေမှရှိနေပါတယ်။အခုလိုမျိုးလောင်ချောင်မှုမရှိနေတဲ့အတွက်နေရပြောင်းဝင်လာတဲ့အမျိုးသမီးတွေအများစုကတပတ်ထိုင်းနိုင်ငံတို့ထွက်ခွာသူများပြားနေတယ်လို့ဂျိုင်းမြစ်တင်သားခန့်အမျိုးသားတို့ကဆိုထားပါဗျ။ထက်တန်ကျောင်းသားကျောင်းသူတွေပေါ့နော်ထိုင်းဘက်တို့ကိုသွားကုန်တာပြောမဆိုရင်ဒီတကြီးပိုင်းနဲ့နေရတော့တယ်။အဆိုပါဒေသမှာရှိတဲ့အမျိုးသမီးအများစုကနှုတ်နဲ့လိန်ပိုင်းဆိုင်ရာနှောက်ယှက်ခံနေရတဲ့အတွက်လူခွေရေပြတ်တန်ချက်တွေကိုပါချိုးဖောက်ခံနေရတယ်လို့မွန်ပြည်လူခွေရေဖောင်ဒေးရှင်းမှဒါရိုက်တာနိုင်ဦးမောင်ကဆိုပါတယ်။ဒီလူကရဲ့ပိုင်းမှာကြည့်ရင်တော့ဒီစစ်သားတွေကဒီမင်းကလေးတွေအဲ့တူပေါ့နော်စစ်သားဖောင်းတွေစစ်သားဆိုတဲ့ကဒီချုပ်ပေါက်ခံရတယ်လို့ပဲပြောရမယ်။ဒီမှာဘတ်တွေမှာသူတို့ရှောင်းတခင်စစ်စီးတာလောက်ရင်းနဲ့အဲ့လိုထိတာများတယ်။ပြီးခဲ့တဲ့ဧပြီလကောင်ပိုင်းလောက်ကလည်းမွန်ကရင်အဆက်ကဂျိုင်းမြစ်ဒေသမှာစစ်ကြောင်းထိုးဝင်ရောက်စဉ်ကာလမှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လိန်ပိုင်းဆိုင်ရာကြံဖက်ကျူးလွန်မှုတွေရှိခဲ့တယ်လို့အမျိုးသမီးအရေးလှောက်ရှားသူတွေနဲ့မွန်လူခွေရေးဖွဲ့သူထံမှသိရပါတယ်ရှင်ကချင်ပြည်ချီဖွေခရိုင်ဆော့လော်မြို့နယ်မှာကုန်စည်စီးဆင်းမှုပြတ်တောက်သွားတာနှစ်လကျော်ကြာလာတဲ့အတွက်ဒေသခံပြည်သူတွေစေဝါနဲ့အစားအစာပြတ်တောက်တာတွေကိုကြုံနေကြရပါတယ်။မြင်ကျင်းတဲ့သတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါတယ်။ဆော့လော်မြို့ဘက်သွားတဲ့လမ်းတွေမှာစစ်ကောင်စီတပ်နဲ့ကချင်လွတ်ရေးတပ်မတော် KIA တို့နေရာယူစီးလှုပ်ရှားနေတာအပြင်စီးရီတင်မနေတွေအနေထားကြောင့်ချီဖွေဆော့လော်လမ်းအပြင်ဖရေဘကအဝင်လမ်းပါ ဧပြီလ14ရက်နေ့ကနေပိတ်သွားတာလို့ပြောပါရတယ်။အဲဒီလိုလမ်းပိတ်သွားတဲ့အတွက်ဒေသတွင်းကစီဆိုင်တွေမှာကုန်ပစ္စည်းပြက်လက်ကြတွေအပြင်စေဝါနဲ့အစားအစာတွေပါပြက်လက်လာနေရကြောင်းနှစ်ဖက်အဖွဲ့အစည်းကိုလမ်းပွင့်ပေးဖို့တောင်းဆိုလိုတယ်လို့ဒေသခံသူကအခုလိုပြောပါတယ်။ရာစီဝါကဆိုင်ဒုရှာမှုညာအဲမဟုတ်တဲ့ရမ်းပိုင်းမှာအခုကစေလည်းမရှိတော့ဘူးအစားအစာလည်းပြတ်တလောက်ဖြစ်နေပြီပြည်သူတွေကအရန်ခက်နေရင်လမ်းခရီးနည်းနည်းလေးပဲဖြစ်ဖြစ်ဖွင့်ပေးရင်ကောင်းမယ်ကြာလာရင်မလွယ်တော့ဘူးစီးအချိန်တွေကြောင်းလမ်းတွေပိတ်သွားတဲ့အတွက်ဒေသခံတွေဟာမြို့ပြင်မှာချက်လို့မရတော့တဲ့အချိန်တွေကြောင်းပါဒုက္ခကြုံတွေ့နေကြရတာလို့ဆိုပါရစေ။နောက်သားဒေသခံပြည်သူတွေရဲ့ပြပြချက်အရာလဲလက်ရှိဆော့လုံမြို့နယ်အတွင်းစစ်တုံးစီတွေပါပြက်လည်နေတဲ့အတွက်အနီးအနားသွားရေးလာရေးအတွက်ပါခက်ခဲဖြစ်နေရတယ်လို့သိရပါရစေ။2014တကောင်စီအရာဆော့လုံမြို့နယ်အတွင်းလူဦးရေ6500ကျော်နေထိုင်ပါရစေ။ချောင်းဆုံမြို့နယ်ဘလူးကျွန်းမှာတည်ဆောက်မဲ့စစ်ကောင်စီရဲ့ကြောက်မီသွေးဆက်ယုံစီမံကိန်းဟာစိုးကျူးများစွာဖြစ်ပေါ်လာနိုင်တဲ့အတွက်လက်မခံနိုင်ဘူးလို့ဒေသခံတွေကတန်လွင်ထိုင်းမှုပြောပါရယ်အိမ်မီဇန်ကအကြောင်းဆုံးပြောပြထားပါရယ်စစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကချောင်းဆုံမြို့နယ်မှာကြောက်မီသွေးဆက်ယုံတည်ဆောက်သွားမယ်လို့ပြီးခဲ့တဲ့ဇွန်လ24ရက်နေ့ကရုတ်တံမတ်ချမ်းဟိုင်နဲ့တွေ့ဆုံစဉ်ထုတ်ပေါ်ပြောဆိုခဲ့တာပါကြောင်မီသွေးဆက်ယုံတည်ဆောက်ဖို့အတွက်ခွင့်ပြုချက်ရရှိတာပြီးဖြစ်တယ်လို့လက်ရှိမှာလည်းဆက်ယုံတည်ဆောက်ဖို့တရုတ်ကုမ္ပဏီနဲ့ချိတ်ဆက်လုပ်ဆောင်နေတယ်လို့ဦးအောင်ကြည်သိန်းကဖွင့်ဟလာပါတယ်ဒေသခံတွေရဲ့ပြပြချက်အရကြောင်မီသွေးဆက်ယုံတည်ဆောက်ဖို့မြင်းနေရာအတွက်စစ်ကောင်စီကကလီးကြီးရွာနဲ့ဒရဲကြီးရွာကြီးရွာချင်းဆက်လမ်းရဲ့မြောက်ဘက်ဒရဲမြစ်ကမ်းနီးမှာဒဏိတော်ဧက50ဝယ်ယူထားပြီလို့သိရပါတယ်ကြောင်မီသွေးဆက်ယုံစီမံကိန်းကြောင့်ရေရှည်မှာဒေသခံပြည်သူတွေကျန်းမာရေးဆိုင်ရာပြဿနာတွေများစွာဖြစ်ပေါ်လာနိုင်တဲ့အတွက်ဆက်ယုံတည်ဆောက်မှုကိုသဘောမတူလို့ဒေသခံဦးကပြောပါတယ်ဒါကျွန်တော်တို့ကတော့ရှင်းပါတယ်နောက်ပြီးတော့အခုကပြုံးမှုရောင်းသားအောင်ပုံစံမျိုးတွေလို့ထင်ရတာပေါ့နော်အင်းကြပါမယ်တော့ဒီတော့နောက်ဆုံးတွေ့ရတဲ့ဒီဒေသခံတွေခံလို့ဆိုတော့ဟိုစီမံပြီးနေဝင်တဲ့ကြောင်ပေါ့သူတို့ရဲ့သူတို့ဇာတ်ကြီးအရမ်းမပြေမထားဘူးလေသူကကောင်းတယ်ပြောတာကောင်းတယ်ဒီ
တို့ဒီလိုတောက်ပေါ်နေတယ်ဗျ။ဒါဒီလိုပြန်ပြီးပြောရင်ဒီသူထွက်လာတဲ့ပုံမှားတဲ့အဲ့ဒီလူကြီးရတဲ့ပြည်သူအဲ့ဒီဖြစ်တဲ့အဲ့ဒီလူကြီးဒီကဒီကလူကြီးကိုချီရမယ်။ဟိုဟိုကျမ်းမကြီးကတော့ဒီကအဒီကကြီးပါ။တော့တော့အဲ့ဒီလူဟိုသိအောင်ဆောက်လို့ဒီပြည်မှာမနေမကြတဲ့ချိန်မှာဒီသူအနေနဲ့ရှိနေလေ။ဒါအပြင်ကြောင်မီးသွေးဆက်ယုံတိဆောက်ပြီးပါကဒေတာတွင်လေရုညဉ့်ညံ့မှုတွေဖြစ်ပြီးအသက်ရှူလမ်းကြောင်းဆန်ရအဆုတ်ရောဂါတွေအဖြစ်များလာနိုင်သလိုကြောင်မီးသွေးဆက်ယုံကထွက်ရှိတဲ့အညစ်အကြေးတွေကိုပင်လယ်ထဲဆွန့်ပစ်မှာဖြစ်တဲ့အတွက်တည်ရစာဓာတ်တွေပါထိခိုက်လာနိုင်တယ်လို့သူကဆက်ပြောပါတယ်။နောက်ထပ်ဒေတာကန်တူးကလည်းချောင်းစုံမြို့နယ်မှာကြောင်မီးသွေးဆက်ယုံဆောက်လုပ်ဖို့အတွက်ပြီးခဲ့တဲ့ဦးသိန်းစိန်အစိုးရလက်ထက်ကလေးကဂျူပန်းခဲ့ပြီးဒေတာကန်တွေကကန့်ကွက်ခဲ့တယ်လို့လက်ရှိမှာလည်းပြည်သူတွေကိုချပြခြင်းမရှိဘဲလုံဆောင်မှာဖြစ်တာကြောင့်လက်မခံဘူးလို့ပြောပါတယ်။ဟိုလုံးကလေးထောက်နှစ်စကုံလောက်ဖြစ်မှာပေါ့နော်အဲ့မှာအဲ့မှာကျွန်တော်တို့ပဲဒီမှာတောက်ွက်တာပေါ့ဒီလုံးငါကြတော့စိုးရရဲ့ကုမ္ပဏီရဲ့ပြည်သူရဲ့ရဖက်ဖို့ရဲ့ဆိုတာရှိခဲ့တယ်လေလုံးလို့ရှိအခုခေတ်မှာကြတော့အဲ့ဒါတွေမရှိစိုးရနဲ့ကုမ္ပဏီကတော့ကောင်းနေပဲပြောမှာပဲကျွန်တော်တို့ကတော့ကောက်ွက်စာရှိအများကြီးပဲမကြိုက်ကြဘူးကျွန်တော်တို့ဒီလက်ရှိလူတွေမှုတွေရောအကုန်လုံးဟိုဟာဟုတ်ကဲ့တော့လည်းလောက်လို့ဆိုရင်ဒီခိုင်မဲ့လောက်လို့ဆိုလောက်ကြည့်ရင်လည်းနော်ကြောင်မီးသွေးဆက်ယုံကြောင်ဒေတာတွင်လေရုညဉ့်ညမ်းမှုတွေအပြင်တဘာဝပဝန်းကျင်ဒီခိုင်မှုတွေဆူဆူရွရွရှိလာနိုင်ပြီးအဲ့ဒီအကျိုးဆက်ကိုဒေတာကန်ပြည်သူတွေကသာခံစားရမှာဖြစ်တဲ့အတွက်ကြောင်မီးသွေးဆက်ယုံကိုမဆောက်လုပ်စေခြင်းဘူးလို့ဆိုပါတယ်။မွန်ပြည်နယ်မှာတော့ပြီးခဲ့တဲ့ဦးသိန်းစိန်ဆိုးရလက်ထက်ကရင်းမြို့နယ်အန်တင်ကျေးရွာမှာကြောင်မီးသွေးသုံးလျက်စစ်တအားပေးဆက်ယုံတိဆောက်ဖို့အတွက်2013ခုနှစ်မှာ MOU 2015ခုနှစ်မှာ MOE လက်မှတ်ရေးထိုးခဲ့ပေမဲ့ဒေတာကန်တွေကန့်ကွက်ခဲ့တာကြောင့်လက်ရှိချိန်ဒီစီမံကိန်းရင်နာထားရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။PNI Radio စီစဉ်ကိုနားဆင်ခဲ့ကြရတာပါရှင်။ကျမတို့မင်းစိမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေ၊သတင်းဆောင်ပါတွေ၊ဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးဒေါက်တာရှင်တို့အနေနဲ့ဝေဖန်ကြံပြုတ်ချက်တွေနဲ့ရင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့ One FM Facebook Page Messenger နဲ့တူမင်းစိမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့မှာစာရေးသားပေးပို့နိုင်ကြပါတယ်။ဒေါက်တာရှင်တို့ရဲ့ဝေဖန်ကြံပြုတ်ချက်တွေကိုကြိုဆိုပါတယ်ရှင်။မြန်မာရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးစမ်းမချမ်းသာပါစေလို့မြန်မာရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြန်မာရေဒီယိုပဲဖြစ်ပါတယ်။နားဆင်ခဲ့ကြသူတွေအားလုံးစမ်းမကြပါစေရှင်။